ယနေ့သာသနာတော်နေ့2552ခုကောဇာတကရေ1380ပြည့်နေ့နရောလဇန်9ရက်နေ့ညမန္တလေးမြို့ချမ်းမြသာစီမြို့နယ်ချမ်းမြသာစီကျောင်းတိုက်အတွင်း၌စင်ရင်ကျင်းပပြုလုပ်အပ်သည်ဗုဒ္ဓပူဇနီးယဘုရားပွဲတော်အကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဦးမင်းတင်ဒေါ်နွဲ့နွဲ့မီမိသားစုနှင့်တကားဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင့်ပပြုလုပ်အပ်သည်ဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ဒေါသအမည်ရသည့်တရားတော်ဒိဋ္ဌိတရားတော်ရဲ့အမည်ကကဲဘာတရားလဲလေလူသားနှင့်ဒေါသအဲ့ဒီတရားတော်ကိုမဟောကြားမီတရားမူပါရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုရောမြတ်နဲ့တကဝရတနာမြတ်သုံးပါးတို့အားရှစ်ခိုးကြရအောင်ဥစဉ်ကလင်္ကာလေးများဆိုပေးတဲ့အခါဒုသူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာသံဃဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာသံဃဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖျာဒုက္ခပတ္တာသနေဒုက္ခဘယပတ္တာသနေဘယဒုက္ခပတ္တာသနေဒုက္ခဟွန်တုသဗ္ဗေပိပါဏိနောဒုက္ခပတ္တာကိုဤဆင်းရဲခြင်းဆိတ်ဤဆင်းရဲခြင်းသို့ကြောက်နေကြကုန်သောပါဏိနောတတဝဟုခတ်သိမ့်သောသူတို့သည်နေဒုက္ခသာကိုဤဆင်းရဲခြင်းဆိတ်ဤဆင်းရဲခြင်းမှာကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သည်ဘယပတ္တာဘိအတဏံယံအသွေသွေတုတုကြရောက်နေကြကုန်သောပါဏိနောတတဝဟုခတ်သိမ့်သောသူတို့သည်
เนวยาสาเบอดันดันยังอดเวดเวดุมากิงเวจากงดีพอนดุพิจาวาสีกงดีโตกะบัดดามิมิตุระบานาอุดาดุอดวะสุยิงบุสุยจินโตจายอกนิจากงโตปานิโนตัตวาหูขัดเด่นโตดุโรดี ในตัวกาซามิมิตุระบานาอุดาดุอัตวะสุยิงบุสุยจิมากิงเวจากงดีพอนดูพิจาวาสีกงดีพอนดูยาคุโสวันตัดสัจกันเนปุโรอดีเมตตาเดชเชงอวาเจ้าอเชงมัจยาโกจิโกงาเจ้ามาเจ้าดา วันดารอมุนัยจ้าบาซีคงจะดีพระสิงห์กุรอมยันเนี่ยถ้าก็ว่าเยรนามยาตุมารุเลยสิโคบีอาลุงดาตาดาวามยาเจ้ามาจ้าเจ็บบุชันนาจ้าเจ็บบุสุบังบีโรเมตตาบุบีเดน่าอุเซนุเยฮอบโยบยาตาเดินจามุกุสัดเดินจามาซู ทีนี้เนี่ยเจ้าลาจาร์เดือดร้อนเสียมีอาอุเซนฮอบโยบยาตาเดินจ้าบีเมเดียกองดีเอ็มยิกาเจดีบาร์เลนลูดานีโดดาเดอริเดียรอกูอุเซนก็เดินจ้าบีตัวมาพิบะอุเซนก็รอเดียฮอจาร์เดฮอจาร์เดสุบีเมสัจฉานิจาร์เดพงิมยาพิเดอคาจาร์รอสัตว์เงินจะขันลูเวเดินจ้าบีตัวมาพิบะ อุเซนโนกุรังอายุนิบาสติมาคลาสรูมจะคูเรมาซาเดนเบนิจาระนีไรนีไรเจ้าก็ดูเยซาเดนงันมาซาเดนเบนิจาระเชิดอ๋อถูดูโรเซมิอาเลเวอคูดีเนียยาวเนจินดีเตียนนาเรลูตบอมาทาเวเนบลูตบอทามาเลบโยเอ็นเจ้าก็ดูกาซาเดนงันเนโกยาวนีเรลูตบอทาลูตบอทามาเลเจ้าก็ดูกาซาเดนงันเนโกยาวนีเรลูตบอทา ที่ยังนี่จ้าเร่บอกกูมีอะไรกูอุจินุก้าบาดเจ็บบีมาเลยบาดเดินบีมาเลยลูกโยยบาดายิเดินบีมาบาดเดินบีมาเลยบาดายิเดินบีมาบาดายิดีเลยเวฮินดูยิเซนซีเร่บุตรเซนซีเร่คริสเตียนนัดดีซีเร่อิสลามซีสุบังบาดายิลีเยซีเร่บอกเปล่าซีเลยอะไรลีเยเท่ากันนี่บีร์อุจินุกูเรงก้าบูดาบาดาเวมีอาเชิดอ ทุกทุโรเซมียาโกเลเวบาเจ้าหยาดิเต็มบีมเลยบูดาบาดาเยเจ้าเต็มบีมบาเจ้าเลยบูดาบาดาเยเจ้าเต็มบีมเอลูเต็มบีจาร์เอค่ะทุกทุโรเซมียาโกเลเวนายูจ้าบีเฮลูสุเรค่ะจ้าจ้านันนาบูจ้าจ้านันนาเต็มบูลูดลามลูละเออุเซนุกัสซาเดนจาร์เออไปมาเจ้ากระดูมาอังกฤษาจ้าบีอาร์เนาะ ยันโนมียาโกอังกฤษาเต็มบีอาอังกฤษาสุเรไปมายันโนอังกฤษสุโรพลูปงจำอยู่เลยเบียวยันปาลีโรจะคู่กูจีบีโรอังกฤษภาษาเปลี่ยนบีจายาอุบะมาเปลี่ยนเอวเมตุดังเอกันตมยันพระกวาดาวที่ยันวิหารดีเนาะทำอยู่ปาลีโรสี่ยันที่พระกันนี่วายรัสไซเดน at the Zedona Monastery เดมีโรภาษาเปลี่ยนบีจายาเนาะ เอรามิวบาลุเต็มเบนีราเลลูกโยยบูดาเยตาดันนาโกกบาทิพเชมเฮลูสุยินทีนี้เข้ามาสีจาร์เลลุงเอมียาโยลุงเอยันโนมียาโยลุงเอเซียลิมียาวาบาลูดเลบโยยนั่งงันยาบาดาสกัดจับผู้ลูบาลูเลนั่งงันยาบาดาสกัดเดียเยเจ็ดท้าบุยาลูเอ็ดที่เกิดมาเนจ้าบิโรอุเซนโนกุรังกา ภาษาเอกของสองเช็ดเดียโนมีอาเช็ดดารอมันเองยันโนเชียนมุยงาปาลีสกัลลงเลยดีภาษาเปลี่ยนได้ผู้พยายามออริจินเนสกัดได้คู่กูรายปีบุยาลูเรปีด้วยนั่งงี้ภาษาสกัดเดียเยจะมานั่งงี้ภาษาเดียวกันลาบิโรมีเย่เปลี่ยนชีลูไม่เอาละเอปีเกเรเยเทกาอุจินิโกยาวละเรสวิสเซอร์แลนด์กะ ในยอดยอดเลยสกาลีดีบูรพาตาด้วยแหละมาด่าเสียก่อนเนาะสุดสัปดาห์เด็กคนนี้ดีกว่ายาวลาจ้าสุดสัปดาห์นั่งงานทำยังไงยาวลาจ้าวิโรอุจินุกุมีดีพ
ဘာမေးတယ်လို့ပြောလို့ရှိရင်ဘာသာရေးနဲ့ပတ်သက်လို့မိဂုံလေးတွေမေးလို့ရပါသလားတဲ့ဗါတယ်လဲတော်တော်များများကရမ်းတော်များဒီဘာသာရေးနဲ့ပတ်သက်တဲ့မိဂုံများကိုကုတ်ကုတ်ကက်ကက်မေးရင်မကြိုက်ဖြစ်တတ်တယ်ဖြစ်သလားမဖြစ်ဘူးလား အဲ့ဒါကိုသိနေကြတဲ့နိုင်ငံသားများကစပြီးတော့သူကခွင့်ပြုချက်ယူပြီးတော့ဘန္နာရိပ္ပစာအိုင်ဝမ်တူနိုဘောဒယူအာရိလီဂျန်ရှင်ပြရလို့ရဲ့ဘာသာအကြောင်းကိုရှင်သိကျင်ပါတယ်ဖရာဆိုစလျှောက်ပြီးတော့အဲ့ဒီထဲမှာသူလျှောက်တဲ့ဇာတ်တွေအများကြီးတဲကကောင်းတာလေးတစ်ခုရှိတယ်နော်ကောင်းတာလေးကဘာလဲပြောရင် I'm a Christianity my wife is a Buddhist တပည့်တော်ကတော့ခရစ်ယာန်ဘာသာဝင်ပါဖေဟာဒါပေမဲ့တပည့်တော်ရဲ့ဇနီးကတော့ဗုဒ္ဓဘာသာဝင်တဲ့ဘာဘာသာဝင်ဖြစ်ဗုဒ္ဓဘာသာဝင်ဖြစ်တော့သူကဆွစ်ဇာလန်သူလားတို့မြန်မာကလားလို့မေးကြည့်တော့ဆွစ်ဇာလန်နိုင်ငံသူဖြစ်ဗေနိုင်ငံသူဖြစ်နေလေတပည့်တော်ရဲ့မူရင်းဘာသာကခရစ်ယာန်တပည့်တော်ဇနီးရဲ့မူရင်းဘာသာကလည်းခရစ်ယာန်ပဲ ဒါပေမဲ့ဗုဒ္ဓဘာသာကိုပြောင်းသွားတဲ့အတွက်ကြောင့်တပည့်တော်စိတ်ဝင်စားလို့ရှင်ဘုရားတို့နိုင်ငံထိလာပြီးတော့ဗုဒ္ဓဘာသာအကြောင်းကိုလေ့လာတာပါတဲ့ဟုတ်လားနော်အဲ့လိုလေ့လာတယ်ဆိုတော့ပြောပြီးတော့ဘာလေးနောက်ထပ်ပြောတော့ဆိုတော့ The name of religion is very important နော် Is the name of religion very important ဘာပြောတော့ဆိုတော့ဘာသာရေးဆိုတဲ့နာမည်ဟာအရေးကြီးပါသလားဖရာတဲ့ဗာတယ်လေ ဘာသာရေးဆိုတဲ့နာမည်ဟာအရေးကြီးပါသလားတဲ့ကြီးသလားမကြီးဘူးလားကြီးပါပါဘုရားကြီးသလားမကြီးဘူးလားကြီးပါပါဘုရားတော်တော်များများကကြီးတယ်ဒါပေမဲ့ဥစဉ်တို့ကတော့နိုင်ငံသားများနဲ့တွေ့ထိရတာများတော့သူတို့ကဒီဆရာတော်တစ်ပါးရဲ့ဒီဗုဒ္ဓဘာသာဝင်တဦးရဲ့ဘာသာတရားနဲ့ပတ်သက်လို့အမြင်ကျယ်မကျယ်ကိုသူတို့ကစမ်းတာဟုတ်လားနော် The name of religion is not important. Person is very important. Father, ဘာသာရေးရဲ့နာမည်ဒီအရေးမကြီးဘူးဘာဒီအရေးကြီးတယ်လဲပြောတော့ဖာစင်းနဲ့ is a very important လူပုဂ္ဂိုလ်ကသာအရေးကြီးတာပါဟုတ်လားဘာကအရေးကြီးဘာသာတရားဆိုတာနာမည်ပဲဟိန္ဒူလို့ပြောလိုက်တာဒီဒါနာမည်တစ်ခုဘုရားဘာသာလို့ပြောလိုက်တာဒီနာမည်တစ်ခုပဲခရစ်ယာန်ဘာသာလို့ပြောလိုက်တာဒီနာမည်တစ်ခုပဲအစ္စလာမ်ဘာသာလို့ပြောလိုက်တာဒီနာမည်တစ်ခုနာမည်ဖြစ်တဲ့ဘာသာတရားကဘလောက်ကောင်းကောင်းပုဂ္
name, Gujin the Yaga, Kaumai, Gujin the Yariga, Jepiani, Eri Bogu, Lugong, Yolu Yayala, Erajong, Pada Yisure, Namene, Bogu, the Peaga, Bo Yiji, the Levio, Bogu, Bo Yiji, Ba Yiji, E Boguma, Basia, Malay, Lusulusin, Morality Sia, Tila Sia, Basia, eh? Tila Suraga, Balilu, Yamalu, Joino, Kujin de Yasia, Basia, eh? Kujin de Ya Goni, Buya, Yiji the Lam Gula, Kujin de Ya Goni, Beba, the Winlu, Piobio, Mabiobio, Lugon, said the Lam Gula. Eh, Araja, Uzeno, Elu, Biobia, like the car, Ha, Shemia, the video, draw seven Zavare, Pia, Shemia, the Jagaduma, needed to draw Bada, Jeep, and Yagu, Lila, Yadale, Holla, no? The Jagaduma, Nido, Bada, Jeep, and Yad, Lila, Yadale, Tia Leve, Santa, Tudro, Zemiago, now by Eramu, Santa, De, Migumia, La Nine, Holla, no? Alana, Bujame, the Sialimia, bought two up in Holla, no? Eram Yubiore Abaima, no? Bada Baneyagu, Lila Badale, Lugoyin, Puma Abian, Kuguranga, Buddha Bada Zuro, we study Buddhism, Lulai, Amin Jinalu, Chito, Jinalam Jimla, Amin Jinian Chinido, Uzenuaro, Adwijum, Chinido, Babionzo, we study four religions, no? Bada de Ligu Lungu, Lila, eh? Liguzro, Babadari, Lila, the Lentero, Ah, Hindu Badago, Uzenuva, Pate. Hindu Badaya, Vira Jangu, Pate. Buddha Badaya, Thea Hodware, Pitagagu, Pate. Christian Badaya, Bible Chede, Lama Janzagu, Pate.
Islam bahasa ye jenza pade, Quran jangan uzen lo pade lo jualai do. Tu ni ne kau cek suai doa. Di pogo di amian jere lo suai mula, amian jene lo suai mula. Amian jere lo suai biro, sembaya dhiro. Dazu sembaya lo ye bahasa tu baca doa bi payah dhiro. Di gani piye sembaya lo ye bahasa tu di de bu bu biro, li la biro. Buddha bhaadha pshinnai namiya pshayong jindong dhwa bhaame su druga bhyo dhwa da. Dhinai nga na hoya la? Eta jau tadana bhyo jare abhaima. Yahan no miya sabi dhinja jare abhaima. Pali sabi takhu dhejire ve te dhwa lu simji ye la? Pali gu ta juan ong patama li la ya me. Eri pali gu ma ta sem piyam bhiro nangan yada deyao. Nenganyama sijare bogumya nale aung piobjare bu dudala malula. Araja uzeno ye degaduri majaro. Pari tembidale bjoyin. Pali gu achigan tjajaga sa tembid. Bidwalu senye drugu miyama sabi yidare aung tembid. Ponyiyan doro miyamiaga sabi yidah shirungaro dore. Ku tepibine nyanala mnyamula. Nyanduare takali sarazong yiragu adone ma bipshetate. No? Elajau miamasa yida tobu zinu tembira resi. Nada kuwa takada pada tembira. Takada suraga dibaga Buddha lu, dibaga Kamma lu, joyen hubaga Karma dalam yuk cedor. No, selonga takuwa change berpcedor. Tiang le cilaie Karma gani Kamma tiambiro. Takada pada gani biro. Dibaga Buddha pada ma tone Pali pada gu tiang lu yad. Eri seni miago le takada tembira. Now English agaknya lor, pioda anti uzenu ka tembi, no? Palu lejar lor English ka pioda bu lu dalam lu la, lu re, ada jau English tembi de. Now komuda pinjaya ku tembi de. Kita masih le yan orang badi, kita muzik de new generation mian de dua biro lungan lu ya ye, kita lungan mian dede pinjaya ku mati ye, tada nabi lu ya bamla. Mayabu lungan ka komuda ne pada bi sawaya blubya, hawaya blubya, timuru. Program itu belum disama saya. Kami ini biar ni lah. Kua ngambiru jinni ada. Pogo di kelungan itu lalu ya ya lah. Mayabu arah jauh jauh maja. Uzenoga komuda tembi. Pi dua orang bah tembi dale lalu biar lo. Jaga balunnya sedo naya. Internet dongju ni tembi. No jauh malah internet desen harasi. Elo desen biro. Tumia bahasa daya reka, tada nabiu dah, belu biu dale, sura cek, lu dalam lu la, lu re, eram yu ne, uzenuga, tada nabiu jare, lu ngamiau, kimi mina lu de lu biu lu yara bu, hola, no, solo jenaga, uzenga arariku, bahjam te biu ni dale lu, soye, tepi bi ne, bora bahasa ye, en adi, jala rau tu yare, tidei, bahje lale, jala re sura yongye la. Siung tak kalah, no? Kebawa malu ye belau sila, tapi mau caw tau ne ngayah sila, belau sila, tapi mau caw tau ne ngayah le me. Kristian pada kugui jare pukuga, amia dong me, tapi mau net tau ne deyah sila, belau sila, tapi mau net tau deyah sila. Dudia layda ga, Islam pada ga dudia layde, tapi mau net tau ne dongyah sila, belau sila, tapi mau net tau ne dongyah sila. Now dadiya lai daga bhura bada modibu hindu bada tammao ta taong si de. Blau si le? Tammao ta taong si de. Bhura bada ga nao so ma ba si de. Tammao taongya kona sa chao taong ba si de. Blau si le? Taongya kona sa chao taong. Kyo ji bong? Blau de le? Neda la ma ne ula? Neda. Era di bhajao neda le lu kyo ye. Adhika garo bhaadha yi gongzong chitte uzenu phongyi miyane siya liru ye taoma miyai shi. Siddha lam shi ula. Dibogo na u temye niyen tadana shi yao. Dibogo na uga nyanyen tadana di nao jari. Jada lam jya ula. Era jang tadana piu jari abayma tatam yamye ne sadendai vi ma lewe kimmi mi ne puchabu ya. Ye jida lam jya ula. Ye jire kimi bjisimya, kumida bjisimya, hola, no? Kumida ne sasade bjisimya, dhudro zemya galewe, ku di jaundai di, sadendai, hola. Sadendai sura kajaro, dhudro zemya, kimi mi bambu bide ne, bambu bilu miyaula, kimi mi ne bambu bilu ya, no?
ခင်မိမိနဲ့ပန်ဖို့ပြီးနိုင်ရင်တော့အဲ့ဒီနေရာအဲ့ဒီကျောင်းတိုက်ဒီဟုတ်လားခင်နဲ့လျော်ညီစွာရှေ့ကိုရောက်သွားလိမ့်အနှမို့ဆိုရင်ခင်နောက်ပြန်နေတယ်ဆိုရင်ရှေ့သာသနာပြုလို့လွယ်ရလားအဲ့ဒါကိုကောင်းကောင်းလေးသဘောပေါက်မှာဘာလို့လဲပြောရင်ဦးဇင်းတို့ကကျောင်းကနေသာသနာပြုနေကြတဲ့ရန်တော်များပြန်ပြန်ပြီးတော့စာရေးတာတွေရှိတယ်ဦးဇင်းတို့ကျောင်းကအမေရိကန်မှာရှိ အင်္ဂလန်မှာရှိတယ်ဩစတြေးလျရှိတယ်ကနေဒါမှာရှိတယ်ဒီနိုင်ငံကမလေးမှာရှိတယ်အင်ဒိုမှာရှိတယ်ထိုင်းမှာရှိတယ်နော်ဒီနေ့တော့နိုင်ငံတွေမှာကျောင်းကတန်ခါများကနှံ့နေအောင်နေတော့ရှင်ဘုရားမြာနောက်တန်းကတန်ခါများကခင်မိမိလမ်းဖွင့်ပြီးတော့စတင်ဖို့လိုပါတယ်ဖုရားတပည့်တော်တို့မှာဟိုမဲ့သာသနာပြုတော့အဖက်ဖက်ကလိုတာလေးတွေတွေ့ရတယ်တပည့်တော်တို့ကပါဠိတစ်ခုကိုဘာသာပြန်တတ်တဲ့အင်္ဂလ
ကျိုးတယ်အဲ့ဒါကြောင့်လေးလာရင်သာမန်ပါဇက်သေးရနေတဲ့စာမျိုးမဖြစ်တဲ့ဖြစ်တဲ့ရလားအေးအဲ့ဒါကြောင့်သာသနာတရက်ပြုကြတဲ့အပိုင်းမှာခင်မိမိနဲ့ပြုဖို့လေလိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးခင်မိမိနဲ့ရှိကသံဃာတော်များကလည်းပဲဒုက္ခဒုက္ခအရာခင်မိမိနဲ့သာသနာပြုသွားတဲ့အတွက်ကြောင့်ဒီနေ့ခေတ်ဒီနေ့ခါကြည့်ရင်ခုသာသနာရှိသလားမရှိဘူးလားရှိတယ်အဲ့ဒါထိန်းလို့လားမထိန်း
ဒီကသာသနာကိုအဓိကထိန်းတာဒီဘယ်သူတွေကထိန်းနေကြလဲသံဃာတော်တွေကထိန်းသလားမထိန်းဘူးလားသံဃာတော်ဆိုတွင်ကျင်းသွားလိမ့်မယ်သာသနာဝန်ထမ်းတွေကအဓိကထိန်းတာဘယ်သူတွေကထိန်းလဲဝန်ထမ်းတွေကအဓိကထိန်းတယ်ယရနာဘဏ္ဍပါရှိပါရှိလေဖရာယရနာတရားယရနာသံဃာယရနာယရနာဘဏ္ဍပါ အဲ့ဒီယရနာ၃ပါးကိုကြည့်ကြည့်လိုက်ရင်တက်ရှိကယရနာဘဏ္ဍပါတက်မဲ့ကယရနာဘဏ္ဍပါလေတက်ရှိကယရနာ၁ပါးတက်မဲ့ကယရနာ၂ပါးဟုတ်လားနော်တက်မဲ့ကဘဏ္ဍပါတက်မဲ့က၂ပါးဖြစ်ဗုဒ္ဓယရနာနဲ့ဓမ္မယရနာဒီအသက်ရှိရလားရှိပါဘူးဘယ်ယရနာပဲအသက်ရှိလဲသံဃာယရနာပဲအသက်ရှိလားသံဃာယရနာကထက်ထက်မြက်မြက် အလုံးမလုံရင်ဗုဒ္ဓသည်မှိန်သွားလိမ့်မယ်ဓမ္မသည်မှိန်သွားလိမ့်မယ်မှိန်သလားမမှိန်ဘူးလားအေးအဲ့ဒါကြောင့်မို့သံဃာယရနာအသက်ရှင်နေဖို့ရာအရေးကြီးတယ်သံဃာယရနာအသက်ထွက်သွားပြီဆိုရင်ယရနာ၃ပါးလုံးအသက်မထွက်ဘူးလားထွက်တယ်အဲ့ဒါဗုဒ္ဓလည်းသေလိမ့်မယ်ဓမ္မလည်းသေလိမ့်မယ်သံဃာလည်းသေသွားလိမ့်မယ်သံဃာရှိနေတဲ့အတွက်ကြောင့်ဖရာကိုအသက်သွင်းနိုင်တယ်မသွင်းနိုင်ဘူးလား ဖရာကိုဘလို့ကြည်ညိုရမယ်ဘလို့လေးစားရမယ်လို့မရဘူးလားအဲ့ဒါဘယ်သူအသက်ရှင်နေလို့လဲနောက်တစ်ခုကသံဃာအသက်ရှင်နေတဲ့အခါကျတော့ဓမ္မကိုအသက်သွင်းလို့ရတယ်ဘာကိုအသက်သွင်းလို့ရဖြူစင်းတို့တရားဟောခြင်းဒီအဲ့ဒါဘာကိုအသက်သွင်းပေးနေတာလဲဓမ္မကိုအသက်သွင်းပေးနေတာအကြောင်းမို့အရေးကြီးတာဒီသံဃာယရနာဒီတကယ်အရေးကြီးတယ်ကြီးသလားမကြီးဘူးလား အဲ့ဒါကြောင့်ဒီဗုဒ္ဓပူဇနီးယပွဲတော်တွေမှာဆိုရင်သံဃာတွေဆွန်းလောင်းတာတို့ပါလို့ရှိသလားမရှိလားရှိပါတယ်အေးအဲ့ဒါတွေကိုတက်နိုင်သမျှကြိုးစားပြီးတော့လုပ်ပေးရအဲ့ဒါမျိုးလုပ်ပေးမှယရနာ၃ပါးလုံးအသက်ရှင်နိုင်တယ်နှုတ်ဆင်ရှင်နိုင်ရဲ့လားရှင်နိုင်ပါတယ်အေးဒီနေ့ခေတ်ဒီနေ့အခါတိဗုဒ္ဓသာသနာကြီးအသက်ရှင်နေခြင်းဒီသံဃာတော်များတနည်းအားဖြင့်ပြောရင်သာသနာဝန်ထမ်းများကပခုံး
ဘုရားဗာဒာနိုင်ငံကြီးကွယ်သွားတဲ့အခါမှာသာသနာကွယ်သလားမကွယ်ဘူးလားကွယ်ပါဘုရားဗာဒာနိုင်ငံကြီးကွယ်သွားတာရှိတယ်နော်အဲဒီမှာကွယ်တယ်လဲပြောရင်အိန္ဒိယနိုင်ငံအခုကွယ်သွားတယ်ဘယ်နိုင်ငံလဲအိန္ဒိယနိုင်ငံဘုရားဗာဒာဒီအိန္ဒိယနိုင်ငံကပိုခဲ့တာတော့မှန်တယ်မထိမ့်သိမ့်တဲ့အခါကွယ်သလားမကွယ်ဘူးလား ကွယ်သွားတယ်နောက်ဒီဘက်နန်းကြီးကြီးလိုက်ပါကစ္စတန်နိုင်ငံတို့အဲ့ဒါတစ်ချိန်ကဘုရားဗာဒာနိုင်ငံနောက်အာဖဂန်နစ္စတန်နိုင်ငံတို့အဲ့ဒါတစ်ချိန်ကဘုရားဗာဒာနိုင်ငံနောက်အီရန်တို့အီရတ်တို့ဒီအင်ဒိုနီးရှားတောင်မှာဒီခေတ်မှာမနေထိန်းထားရတာနှုတ်ဆိုရင်သာသနာကွယ်ဖို့ပဲရှိတာဟုတ်လားဆိုလိုချင်တာကသာသနာပေါ်မှာနေကြတဲ့ပုဂ္ဂိုလ်များကိုထောက်ပံ့မှုလှူဒန်းမှုမလုပ်ရင်အဲ့ဒ
ကထောက်ပံ့တယ်လို့တစ်ဖက်ကလည်းပဲသာသနာအာမန်နဲ့လှုပ်လို့ရင်သာသနာကွယ်နိုင်ရဲ့လား
အဲ့ဒါကိုကောင်းကောင်းသဘောပေါက်တာခုဥစဉ်တို့တရားလာပြီးတော့ဟောကြခြင်းဟောပြနိုင်ခြင်းဒီသံဃာယရနာအသက်ရှိပြီးတော့ဥစဉ်တို့ကိုသင်ပေးလိုက်လို့ဟုတ်လားဘယ်သူကသင်ပေးလိုက်တာလဲသံဃာယရနာအသက်ရှိပြီးတော့သင်ပေးလိုက်လို့ဒီမှာလာပြီးတော့ဟောလို့ရတာမှုစဉ်ရရလား အဲအဲ့ဒါဟောစေရတရားတွေကတော့အများကြီးပေါ့ဖရာပွဲဆိုတဲ့အပိုင်းမှာဖရာပူဇော်ရတဲ့အကျိုးတရားတွေဟောရင်လည်းမရဘူးလားအေးဒါပေမဲ့ဥစဉ်ကဖရာကိုပူဇော်ရတဲ့အကျိုးတော့တို့သူတော်စင်တို့အနည်းနဲ့အများသိကောင်းသိလိမ့်မယ်သိမှာကများပါသိသလားမသိဘူးလားအေးဒါပေမဲ့ဘာလေးတွေကြတော့ကိုသိတဲ့နဲ့လေပြောရင်ဒေါသရဲ့အကြောင်းကကိုသိတဲ့နဲ့ဟောလားဘာအကြောင်းလဲ သောတာကြောင့်ကပို့ပြီးတော့သိတဲ့ငါဘာလောကတစ်ခုလုံးကိုလိုက်ပြီးတော့ကြည့်ရင်ငြိမ်းချမ်းရေးမရဘူးပြည့်တဲ့ဘာရေးမရငြိမ်းချမ်းရေးမရတာဒီလူသားတွေရဲ့စိတ်တန်တန်မှာမေတ္တာဓာတ်တွေတဖြည်းဖြည်းနဲ့ခန်းချောက်တယ်ဟုတ်လားဘာဓာတ်တွေခန်းချောက်မေတ္တာဓာတ်တွေခန်းချောက်တဲ့အခါကျတော့မေတ္တာရဲ့အစာဘာတွေဝင်လာလဲဒေါသတွေဝင်လာတယ်ဘာတွေဝင်လာလဲဒေါသဆိုတဲ့တရားတွေကောင်းကျိုးပေးရလား ဗုဒ္ဓရဲ့စာပေတွေမှာသွားပြီးတော့ကြည့်ကြည့်ဒေါသအဋ္ဌနာဒိဒေါသဓမ္မနာပတ္တတိနေရာတိုင်းတွေ့ရတယ်မတွေ့ရဘူးလားအေးမြန်မာလိုပြောရင်တော့ဒေါသဖြစ်ရင်ဘာကောင်းကျိုးမှမသိတော့ဘူးတဲ့သိရလားသိပါဘူးဗျာဒေါသထွက်တဲ့ပုဂ္ဂိုလ်ဒီအမှားမှန်ကိုဖွဲ့ခြားမြင်နိုင်ရလားမြင်နိုင်ပါဘူးဗျာအဲ့ဒါကြောင့်ဒေါသတွေနဲ့ကြည့်တဲ့လောကသားကအခုတကဘာလုံးနီးပါးပဲဆက်ဆံဘူးလား ဆက်ဆံတဲ့တယောက်နဲ့တယောက်ကြည့်ရင်လေနိုင်ရင်နဲ့စိတ်လေးတွေပေါက်တယ်။ဘာစိတ်လေးတွေပေါက်လဲ။နိုင်ရင်နဲ့စိတ်လေးတွေပေါက်တယ်။ငါဘလို့နိုင်အောင်လုပ်လူကตาလိုက်ရမှာတို့လူမျိုးကကျင်တ်တာဟုတ်လား။တယောက်ထက်တယောက်ตาလိုက်ရမှာကျင်တ်သလားမကျင်တ်ဘူးလား။ဆဲရင်တောင်တယောက်ကတခွန်းဆဲလိုက်ရင်တခွန်းနဲ့ပြန်ဆဲတာမို့နှစ်ခွန်းလောက်ဆဲလိုက်ရမှာဘာဖြစ်သွား။ကျင်တ်သွားတာဘယ်ရငါ
ုပ်ထည့်လိုက်တာနဲ့ဖြစ်တတ်တယ်ဖြစ်ဘူးလားအဲ့ဒါမျိုးလေးตาရမှကြည်နဲ့တဲ့လူသားတို့လူမျိုးကဟုတ်သလားမဟုတ်ဘူးလားအေးအဲ့လိုဆိုတော့ဒေါသတရားတွေနဲ့သိပ်ပြီးတော့တောင်းကြံတောင်းကြံပြီးတော့လာရင်လောကတည်ဓိဋ္ဌက်ပို့ပြီးတော့သိုးသလားမသိုးဘူးလားသိုးသွားတတ်တယ်အဲ့ဒါကြောင့်ဥစဉ်ကတော့ဗုဒ္ဓပူဇနီးယပွဲတော်ဖြစ်ပေမဲ့လူသားတွေရဲ့စိတ်ကိုပြင်ပေးနေတာပေါ့ဘာကိုပြင်ပေးနေတာလူသားတွေရဲ့စိတ်ကိုပြင်ဖို့လိုသလားမလိုဘူးလားလူသားဟာပြင်ပြီးလို့လေရတယ်ဟုတ်လားဒါပေမဲ့လူသားကတမျိုးတော့ရှိတယ်တခါလေကျတော့ပြင်ပြီးတဲ့အတိုင်းလိုက်နာသွားတဲ့လူတွေရှိသလားမရှိဘူးလားတချို့ကကျတော့ဘလောက်ပဲပြောပြောတရားကတခြားလူကတခြားလှုပ်ချင်ရလှုပ်တဲ့လူအဲ့ဒါမျိုးလူလည်းမရှိဘူးလားအေးအဲ့ဒါကြောင့်တရားဆိုဒီမှာနာယုံလေးနဲ့တော့မပြီးဘူးပြီးရလားတော်တော်များများကတို့တရားဝဲဆိုရင်သာဓုကတော့မြိုင်နေအောင်ခေါ်တာပဲဒါပေမဲ့ခေါ်လိုက်တဲ့သာဓုရဲ့သဘောတရားကိုတော့နားလည်သင့်တယ်မလဲသင့်ဘူးလားအေးအဲ့ဒါဘာကြောင့်သာဓုခေါ်တာလဲဘလို့သာဓုခေါ်တာလဲဆိုတာလေရှင်းရှင်းလင်းလင်းနားလည်ထားမှအဲ့ဒီပုဂ္ဂိုလ်ဒီသာဓုရဲ့အနတ်ဒိဋ္ဌိသာဓုရဲ့သဘောတရားကိုနားလည်တာနှုတ်ဆိုရင်တော့တာမန်လေးရောရောင်သာဓုခေါ်လိုက်ရင်တော့ခံစားချက်ကပြော့သလားမပြော့ဘူးလားပြောတယ်အဲ့ဒါကြောင့်ခံစားချက်ပြင်းပြင်းလေးနဲ့ဥစဉ်ရဲ့တရားတော်များကိုနာကြားပေးရမှာဖြစ်ပါတယ်ဟုတ်လားနော်ဥစဉ်ရဲ့တရားတော်နာရင်ဒီတိုင်းနာလို့မရဘူးတဲ့စလုံးသုံးလုံးနဲ့နာပေးရဘယ်နှလုံးနဲ့နာရသုံးလုံးနဲ့နာရတယ်ဘာနဲ့နာမလဲပြောရင်တက်ကတတိနဲ့နာတဲ့ဘာနဲ့နာရမလဲတတိဆိုတာအမတ်ရနေတာဘေးမထွက်အောင်တတိလေးအမြဲတမ်းထားနေတို့တော်စင်များကတရားနာနေတာဖြစ်တော့ဘလူလေးလုံမလဲပြောရင်တရားကိုဘေးရောက်မသွားအောင်အာယုံလေးပြန့်မသွားအောင်တတိလေးထားလို့မရဘူးလားတရားပေါ်မှာတတိလေးထားနေလို့မရဘူးလားအဲ့ဒါကြောင့်ဘာနဲ့နာရမလဲတတိနဲ့နာနောက်နံပါတ်2ကဘာနဲ့နာရမလဲပြောရင်တမာဓိနဲ့နာတဲ့ဘာနဲ့နာတမာဓိဆိုတာကတည်ကြည်တာပေါ့ဘာလို့တာလဲပါဠိစာပေတိုင်းဆိုရင်တော့တမာရီဆိုဒီမှာတန်ရဲ့အာရဲ့ဓာရဲ့ကိုပေါင်းဆက်တော့ကောင်းစွာအာယုန်တစ်ခုပေါ်မှာစိတ်ကိုချထားခြင်းလို့အဓိပ္ပာယ်ရတယ်။ဘာလဲတော့ကောင်းစွာအာယုန်တစ်ခုပေါ်မှာစိတ်ကိုချထားခြင်းအ
အဲ့ဒါကိုဘာလို့ပြောသမာဓိအဲ့ဒါကြောင့်တရားနာရင်ဘာနဲ့နာရမလဲသမာဓိနဲ့နာပါတဲ့စလုံးဘယ်နှလုံးရကြက်ကနှစ်ကနောက်တစ်လုံးထည့်လိုက်ဘုရားဘာသာအတွက်ရောလောကလူသားတွေအတွက်အရေးကြီးဆုံးဖြစ်တယ်ပညာနဲ့နာရမယ်တဲ့ဘာနဲ့နာရ ပညာနဲ့နာရဲဆိုတာကတရားကိုကြကြနာနာအသေးစိတ်သိသွားအောင်နောက်ကနေဘာနဲ့လိုက်ရမလဲပညာနဲ့လိုက်ရမယ်ဟုတ်လားနာယုံလေးနဲ့တော့ပြီးရလားအေးအဲ့ဒါကြောင့်တရားနာရင်သတိနဲ့နာသမာဓိနဲ့နာပညာနဲ့နာဘာနဲ့နာရမလဲစလုံးဘယ်နှလုံးနဲ့နာရအဲ့ဒီစလုံးများအရေးကြီးသလားမကြီးဘူးလား အေးအဲ့ဒီစလုံးလေးနဲ့ထထသန်သန်လေးနားလိုက်ရင်တို့တော်စင်များရတဲ့နဲ့ဘုသူတမရဘူးလားအေးရတယ်အဲ့ဒါကြောင့်တရားကောင်းစီဥစဉ်ကဘာပေးတာလူသားနဲ့ဒေါသတဲ့ဗါတယ်လေအဲ့ဒီကောင်းစီရဲ့အောက်မှာဘယ်နှမျိုးလောက်သင်ပေးမလဲပြောရင်6မျိုးလောက်သင်ပေးမှာဘယ်နှမျိုးလဲနံပါတ်1ဗါတယ်လေဒေါသဟူသည်တဲ့စာရွက်လေးတွေရလား ကြက်ကပါတယ်လေဒေါသဟူသည်နောက်နံပါတ်2ကဒေါသကြီးခြင်းအကြောင်းရင်းနှစ်ပါနောက်တစ်ခုကကြတော့ဒေါသရဲ့အဖြစ်9ပါးနောက်နံပါတ်4ကဒေါသပင်နိတ္တက9မျိုးနောက်တစ်ခုကဒေါသပင်နိပါတယ်လေ6မျိုးပါတယ်နော်ဒီမဲ့ပဲပယ်တဲ့ဟာကိုရေးချတယ်ထဲ့တယ်နော်ဘာတွေထဲ့တာအဲ့ဒါအပယ်သွားတဲ့ပယ်ကြတော့ရေးချပါတယ်ပါဒလံပါဘူးလားအပါယကလာတဲ့အတွက်ကြောင့်နော်လားနော်အဲ့ဒါရေးချပါဒလံပါဘူးလားမပါရဘူးဟုတ်လားနော်ယူယူပဲပယ်ပယ်နီဒေါသပယ်နီဘယ်နှမျိုးတယ်တော့အေးစုပေါင်းဒေါသပယ်နီ1နဲ့2ပေါ့1မှာ9မျိုး2မှာကြတော့9မျိုးတဲ့ဟုတ်လားစုပေါင်းဘယ်နှချက်လဲ6ချက်ဘယ်နှချက်လဲအေ
Myanmar lu jaro dhoda lu pyo bi me tei ma shin mu dhoda so di ma dhuta ga ni la da bya la le dhuta ga pyet si da lu deibe ya ba lu deibe ya ba le pyet si twa da le pyo yin sait that le pyet si twa da ba le pyet si twa da mu yin shi ni de sait le ga ni de myo de mi pyet si pyaung le twa da go dhoda thwat de lu pyo ya ha la no ba sait le pyet si twa da le Muyin say lay piasi dwara. Bali piasi dwale? Eh, Muyin say lay ara piasi dwalai dago, where patwa de korale, doda twada. Doda twani de bogu de yaw yam yenago, jiji yen, chilo, simbi yella? Pari mabiral. Do ye yo ye, jiji la lochin, nago bonga nan shivela. Doda de twalai da, yenaga leve ye bido, no? အဲ့ဒါမျိုးတွေရှိသလားမရှိဘူးလားလက်တွေကဇက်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 နဲ့ဒုံပြီးတော့ချမယ်နှက်မယ်နဲ့ဖြစ်တဲ့လူတွေရှိသလားမရှိဘူးလားအဲ့ဒါကိုဘာထွက်တယ်ခေါ်ရတာလဲဒေါသထွက်တယ်ဆိုတော့ဒေါသကမြန်မာလူတိုက်ရိုက်ပြောရင်ဘာလေးဖြစ်သွားတာလဲမူရင်းစိတ်လေးပျက်စီးသွားတာဘာလို့တာလဲမူရင်းစိတ်လေးပျက်စီးတော့သူပြောတဲ့စကားတွေဒီမူရင်းတိုင်လာနိုင်သေးလားမလာနိုင်ဘူးဒေါသလ ဖြစ်လာပြီဟဲ့လို့ဆိုရင်ကာယကံလည်းတောင်းကျမ်းတယ်ဝစီကံလည်းတောင်းကျမ်းတယ်မနောကံလည်းတောင်းကျမ်းတယ်လှုပ်ချင်တာအကုန်လှုပ်ချလိုက်တာပဲသင်မသင်သူစဉ်းစားရလားစဉ်းစားပါဗျာဘာကြောင့်မစဉ်းစားတာလဲဒေါသထွက်လို့ဘာထွက်လို့လဲအဲ့ဒါကြောင့်ဒေါသဆိုတဲ့တရားဒီကောင်းကျိုးပေးရလားပေးပါဗျာဒေါသထွက်သင့်ရလားမထွက်သင့်ဘူးလားပြောတာအမြဲတမ်းထွက်နေကြတာဖြစ်ဘူးလား ရက်ွက်ထဲမှာလိုက်ပြီးတော့ကြည်ဘုန်းကြီးကြောင်းလိုက်ပြီးတော့ကြည်လဲရှိတာပဲရှိသလားမရှိဘူးလားဥစဉ်တို့ငငယ်ကဘုန်းကြီးကတော့တော်တော်ကိုဒေါသကြီးတယ်ဟုတ်လားနော်ဒ
ဒေါသတော်တော်ကြီးတယ်ဆိုတော့ဘာပဲပြောလိုက်ပြောလိုက်ဘာပဲလှုပ်လိုက်လှုပ်လိုက်ဖုန်ကြီးကမြုံတိုင်းဆိုပြီးတော့ကောက်ပြီးချလိုက်တာများနော်ချလိုက်နှက်လိုက်တာများတယ်ဆိုတော့အဲ့လိုဒေါသကြီးတယ်လူနန်းဒေါသကြီးတယ်ဖုန်ကြီးနန်းတပည့်မြဲရလားမြဲပါဘုရားဟုတ်လားဒေါသကြီးတယ်အဖေမေနန်းသာသမီကဲ့ရလားမြဲပါဘုရားဘာလို့မကဲ့အေးဒေါသကြီးတော့လူစိတ်ကကြောက်နေတာဆိုတော့ကြောက်သလားမကြောက်ဘူးလား ကြောက်တယ်တချို့ကဒေါသကိုဂုံယူဝင်ကြွားနေမင်းတို့ငါလာပြီးတော့မထိနဲ့ငါနင်းနေမှထိခန္ဓာမဟုတ်ဘူးငါတို့ကဒီလိုညွန့်လို့မရဘူးငါကစနေသားအကုန်ကွဲသွားမယ်ဆိုပြီးတော့ပြောတာရှိသလားမရှိဘူးလားအဲအဲ့ဒါမျိုးဒေါသထွက်တာကိုပဲနေသားတွေပါသူကလုံနေတာရှိတယ်ဟုတ်လားစနေတနင်းကနေတနင်းလာအင်္ဂါဗုဒ္ဓတွေရှိတဲ့တွေကဘယ်နေသားတွေဒေါသပို့ထွက်မဟုတ်ဘူးအသိဉာဏ်မရှိတဲ့လူသားကပို့ထွက်တာဟုတ်လ
ဒါကြောင့်ဒုသူရဇင်များကအခုအတိညာရှိအောင်ဘာလုပ်တာလဲတရားနာတာပါပို့ထွက်လဲအဲစနေသားထွက်တာဟုတ်ရဲ့လားမဟုတ်ဘူးတနင်္ဂနွေသားကအတိညာမရှိရင်တနင်္ဂနွေသားဘာလုပ်လဲဒေါသထွက်တယ်ဒေါသကြီးတယ်တနင်းလာလဲအဲ့ဒီတိုင်းအင်္ဂါလဲအဲ့ဒီတိုင်းဘာမရှိရင်ဒေါသထွက်တာလဲအဲ့ဒါကြောင့် ဒုသူရဇင်များကအခုအတိညာရှိအောင်ဘာလုပ်တာလဲတရားနာတာဟုတ်လားဘာရှိအောင်လဲအေးအတိညာရှိတဲ့အခါကျတော့ဒေါသနဲ့ပတ်သက်တဲ့သဘောတရားတွေသိထားရင်ကိုယ်ကိုယ်တိုင်ပြန်ပြီးကိုယ်စိတ်ကိုချိန်လို့မရဘူးလားအဲ့ဒါဒီတရားရဲ့ကျေးဇူးပဲဘာရဲ့ကျေးဇူးလဲတရားရဲ့ကျေးဇူးဒီအဲ့ဒီတိုင်းရှိတယ်အဲ့ဒါကြောင့်ဒေါသကတစ်ခါထွက်ရင်တော့ဒါမသိမသာပေါ့ နှစ်ခါလောက်ထွက်လာရင်တော့အဲ့လိုမဟုတ်တော့ဘူးသုံးခါလောက်ဆိုရင်မဟုတ်တော့ဘူးဟုတ်လားတစ်ခါပြင်းပြင်းထန်ထန်ဒေါသထွက်ဖူးတိုင်နောက်တစ်ခါအဲ့ဒီအဖြစ်ပြက်မျိုးကြုံရင်ကိုယ်ကိုယ်တိုင်ရှောင်လို့မရဘူးလားမရပါဘူးမလုံနဲ့ငါအရင်တုန်းကလည်းဒီလိုဖြစ်ဖူးတယ်ငါဒီလိုဖြစ်ဖူးတယ်ဒီလိုဖြစ်ရင်ငါငွေကုန်မှုရတော့နီးပြီကိုယ့်ကိုပြန်စဉ်းစားဟုတ်လားဒေါသနဲ့ကိုယ်ကရိ
เอ้อล่ะဆိုရင်တော့ယုံနေဂတ်တွေရောက်ပြီဆိုရင်တော့နောက်ကချွေးနဲ့သွေးနဲ့ယင်းနီရှာထားတဲ့ငွေခရုစိုက်တော့ကုံသလားမကုံဘူးလားကုံနေသွားရလာရပြန်ရနဲ့လုပ်ငန်းတွေပြတ်သလားမပြတ်ဘူးလားအေးအဲ့ဒါကြောင့်ဒေါသထွက်မဲ့ကြရင်ကြိုးပြီးတော့စဉ်းစားနော်ငွေကုံမာတွေလည်းစဉ်းစားအချုပ်ထဲရောက်မာတွေလည်းစဉ်းစား ကြောက်ထုတာကိုလည်းစဉ်းစားဟုတ်လားနော်အဲ့ဒီစဉ်းစားလို့မရဘူးလားအဲ့ဒါမျိုးစဉ်းစားပြီးလိုက်ပြန်ဗရိတ်အုပ်လိုက်အာမဖြစ်ဘူးငါကြောက်ထုရလိမ့်မယ်ပြန်စဉ်းစားလို့မရဘူးလားအေးအဲ့ဒါမျိုးလေးနဲ့ဗရိတ်အုပ်ဒေါသနဲ့မိုက်မိုက်ကန်းကန်းနဲ့လှုပ်လိုက်ရင်နဗေးပုဂ္ဂိုလ်များကလည်းတော်တော်များများကမြှောက်ပေးတဲ့လူကများတာဟုတ်လားနော်ထိမ့်တဲ့လူကရှားသလားမရှားဘူးလားမင်းမလှုပ်နဲ့ဒါမ
ตั้วပြီးတော့သူတော်ဘာရိုက်ချလိုက်တယ်မန်လေးတောင်ပြစ်မှုကြီးတွေတစ်ခါလေးကြားတယ်ကြောက်စရာတောင်ကောင်းတယ်เนาะနောက်မုံနှမ်းမှာလူနှစ်ယောက်တက်တာကြားကြားဘူးလားအာလိုက်သုံးနှမ်းမှာပေါ့ဟုတ်လားเนาะအေးအဲ့ဒီနှမ်းမှာလူနှစ်ယောက်တက်ပြမိုက်မိုက်ကန်းကန်းကိုတက်ပြတယ်เนาะတက်တယ်လူကဘာလို့တုံးဆိုတော့ဒကမာကြီးနဲ့ဒကာကြီးပေါ့နှစ်ယောက်အသက်ခံရတာ 60ကျော်ပြီအဲ့ဒါကိုတက်တယ်လူကလည်းမခန့်ခြင်းသိနေဆိုတော့ဒီလိုလေးထိုင်းနေတာကိုအဲ့ဒါနဗေးကနေကပ်ပြီးတော့လှီးသွားတာပဲเนาะကပ်ပြီးလှီးဆိုဘယ်လှီးတော့ဆိုဇက်လှီးသွားတာပြည့်တယ်ဘယ်လှီးသွားဇက်ကိုလှီးသွားတယ်ဆိုတော့အဲ့ဒါထိုင်းရင်းနေပဲနဗေးကဒီလိုအောက်ကိုတွဲလန်းပြုတ်ကြလာမှပဲเนาะဒါတက်သွားမြန်သိတာဒါကလည်းတော်တော်ပြက်เนาะအဲ့ဒါနဲ့ကြိတ်ပြီးတော့လှီးသွားတာ တယောက်တက်ပြီးတော့အဲ့ဒါနောက်တဲ့သူ့ရဲ့ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်စီကိုဓာတ်နဲ့တစ်ခါသွားပြီးတော့စလွယ်ခုတ်ချလိုက်တာနော်ဥဒေဝအကုန်ထွက်ကြတယ်နော်အဲ့ဒါမျိုးဖြစ်ပြီးတော့ပွဲချင်းပြီးတယ်ဘုရားကြီးနောက်မှမကြသေးဘူးနော်အရင်လာတဲ့ကမှဖြစ်သွားတာကြားဘူးလားဟုတ်လားအဲ့ဒါဘာရဲ့သင်္ကေတတွေလဲပြောရင်ဒေါသရဲ့သင်္ကေတဘာရဲ့သင်္ကေတဒေါသရဲ့သင်္ကေတတွေအဲ့ဒါကြ
ကိုယ်ကိုယ်ဆက်ပါတယ်ကွာချပါကွာနှက်ပါကွာနဲ့လှုပ်လိုက်ရင်ကို့အတွက်ကြီးကြီးရှည်ရည်ကိုကြီးကြီးဟုတ်လားနော်က
Who seen the video? Twin at doing a shatire and weary, a laga, gonda, gonda hula, eh, Adam Yulu, Machizia, Adam, Doda, the Gonjo Biela, Doda, Baluamle, then Nanamia, Baluamle, Tain de Yame, Ezra, Doda, Gide, Gide, Zuro, Hello Bogum, Yuga, Doda, the Bubido, Gide, Dale, Lula, Muyengu, Libido, G, Doda, Gijin, a Jongi, Nabasi. ပါစီလေဒေါသကြီးခြင်းရဲ့အကြောင်းဘယ်နှပါတယ်လဲနှစ်ပါးစီနံပါတ်၁ကတော့ရံညိုးရံစိတ်ထားရင်ဒေါသကြီးတဲ့ပါစီလေရံညိုးရံစိတ်ပါစီရင်လေရံညိုးရံစိတ်ရံညိုးရံစိတ်ဆိုတဲ့အပိုင်းနဲ့တာမန်ဒေါသထွက်တဲ့လူနဲ့ရံညိုးရံစိတ်ထားတဲ့လူနဲ့တွေ့ရလားတွေ့ပါဘူးရံညိုးရံစိတ်ထားတဲ့ပုဂ္ဂိုလ်ကမျက်နှာလေးကပြုံးနေတာတခါလေးနော် တို့မြန်တခုလှုပ်လိုက်ရင်ပြုံးပြီးတော့နေပြီးတော့စိတ်ထဲကတော့မပါလို့တာလှုပ်ထားအောင်လှုပ်ထားအောင်မင်းဖျားဝဲငါစောင့်နေတာပွဲသာပါလို့တော့အတွေ့ပဲဟုတ်လားနော်အေးမင်းလူစီစီငါကစောင့်နေတာအဲ့ဒီကြမှာငါကြောင့်သိသွားမယ်ဆိုပြီးတော့စိတ်ထဲမှာအညှူးထားတဲ့ပုဂ္ဂိုလ်ရှိသလားမရှိဘူးလားအဲ့ဒါမျိုးလူတွေရှိတယ်ဒေါသကိုအထဲထဲမှာမြုပ်ထားတဲ့လူတွေကမြင်ရရဲ့လားမမြင်ရဘူးအဲ့ဒါကြောင့် ဒေါသတအားကြီးရခြင်းရဲ့အကြောင်းတွေထဲမှာယံညိုးယံသစိတ်လေးတွေထားရင်လည်းမပါလို့တဲ့လေဒေါသကြီးတဲ့တဲ့ဗာကြီးတဲ့သူများနဲ့ဘုံမကြီးတဲ့ဘူးလားဗာစိတ်ထားတာလေယံညိုးစိတ်ထားတာဗာစိတ်ထားတာလေအေးယံညိုးစိတ်ရှိရင်လည်းပဲဒေါသကြီးတဲ့နောက်တစ်ခုကကြတော့လူကိုအမှန်တိုင်းမမြင်တတ်ရင်လည်းပဲဒေါသကြီးတဲ့ဗာဖြစ်ရင်လေ အမှန်တိုင်းမမြင်တတ်ရင်လေဘာလုပ်တယ်လဲဒေါသကြီးတတ်တယ်တယောက်ယောက်ကပြောလိုက်တဲ့စကားမှန်သလားမှားသလားလို့စဉ်းစားဖို့ကောင်းသလားမကောင်းဘူးလားဒါပေမဲ့ကိုယ်ကိုယ်တိုင်းကနှလုံးသွင်းကဒီကောင်ပြောရင်မဟုတ်ဘူးဒီကောင်ပြောရင်ဟုတ်ကိုမဟုတ်နိုင်ဘူးလို့သတ်မှတ်ထားရင်အဲ့ဒါမျိုးပုဂ္ဂိုလ်ကပြောလိုက်ရင်ဟုတ်လည်းပဲသူလက်ခံသေးလားအဲ့ဒါအမြင်မှန်တာလားမှားတာလားနှလုံးသွင်းကောင်းတာလားမက
င်လည်းပဲအဲ့ဒီပုဂ္ဂိုလ်ကြီးဘာဖြစ်တယ်လဲဒေါသကြီးတဲ့တဲ့စပေမာတော့ပဋိကနိမိတ်ကြနဲ့အယောနိသောမနတိကာရတဲ့ဘာနဲ့ပါတယ်လဲပဋိကနိမိတ်ကြနဲ့အယောနိသောမနတိကာရပြောကြည့်ပါဘာတယ်လဲပဋိကနိမိတ်ကြနဲ့အယောနိသောမနတိကာရပဋိကနိမိတ်ကြဆိုတာတော့ယံညူယံသာစိတ်ပဲယံညူစိတ်ဘာစိတ်လဲเออဒီဘက်ကအယောနိတော်မနတိကာရဆိုတော့ပါဠိလိုမြန်မာလိုဘာပြောနှလုံးသွင်းမှားတာเนาะအင်္ဂလိပ်မှာတော့ improper understanding ဖြစ်သွားတာเนาะ improper understanding ဆိုတော့မှန်မှန်ကန်ကန်နားမလဲတာပဲဘာလို့တာလဲမှန်မှန်ကန်နားမလဲတာမှန်မှန်ကန်ကန်နားမလဲတတ်တဲ့ပုဂ္ဂိုလ်ဒီလည်းပဲဒေါသထွက်သလားမထွက်ဘူးလားအဲ့ဒါကြောင့်ဒေါသထွက်ခြင်းရဲ့အကြောင်းရင်းဘယ်နှပါတယ်လဲနှစ်ပါးနံပါတ်1ကယံညိုးစိတ်နံပါတ်2ကမှန်မှန်ကန်ကန်နားမလဲခြင်းနဲ့ပြောကြည့်ပါဦးဗါတယ်လေမှန်မှန်ကန်ကန်နားမလဲခြင်းတို့သူတော်စင်များအခုတရားနာတာဒီဘယ်ဟာကိုအားဖြည့်ပေးတာလဲပြောရင်မှန်မှန်ကန်ကန်နားလဲတတ်ဖို့တရားနာဘာလို့တာလဲမှန်မှန်ကန်ကန်နားလဲတတ်ဖို့တရားနာသတိဖတ်သောအဖြစ်လည်းပဲမှန်မှန်ကန်ကန်နားလဲလို့မရဘူးလားသာပေဖတ်ပြရတယ်ဘုသူတကြွယ်ဝရတယ်သာပေလည်းပဲမဖတ်ဘုသူတဘာမှမရှိတရားလည်းပဲမနာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီပေါင်းရသိညာခတ်တဲ့ရစ်ပေပေသမားဖြစ်တတ်တယ်ဖြစ်သလားမဖြစ်ဘူးလားအေးအဲ့ဒါကြောင့်မို့သူရောကိုရောပဲသာပေဖတ်ခွင့်အခွင့်အရေးမရှိဘူးလားရှိတယ်လေ့လာခွင့်ရှိတယ်တရားနာကြားခွင့်ရှိတယ်မရှိဘူးလားအေးအဲ့ဒါကြောင့်တရားများများနာသာပေများများဖတ်တော့အပြင်အမြင်ကျယ်တဲ့ပုဂ္ဂိုလ်အဖြစ်ပြောင်းလို့မရဘူးလားရတယ်အဲ့ဒါဒေါသထွက်ခြင်းရဲ့အကြောင်းရင်းတွေမှတ်မိရလားတက်ကပါတယ်လေယံညူစိတ်နံပါတ်1ကမှန်မှန်ကန်ကန်နားမလဲခြင်းတဲ့ပါတယ်လေမှန်မှန်ကန်ကန်နားမလဲခြင်းအဲ့ဒါကြောင့်ဒီနှစ်ပါးကလွတ်အောင်နေလို့မရဘူးလားယံညူစိတ်ကြီးနေတော့မနေလိုက်ပါနဲ့ဘဇူးအရင်ဆုံးဆင်းရဲလေကိုယ်အရင်ဆုံးဆင်းရဲနော်ယံညှို့ထားတဲ့ပုဂ္ဂိုလ်ဒီလင်းနိုင်လင်းနိုင်အဲ့ဒီပုဂ္ဂိုလ်ကိုသတိရသလားမရဘူးရတယ်ဘယ်တော့မှအခွင့်အရေးကြုံမှလဲ
ဘရောကြရင်ငါပြန်လုတ်ခွင့်ရမလဲဘယ်လိုလုတ်လို့ရမလဲဆိုတဲ့အကုသို့စိတ်တည်နေအမြဲတမ်းနေရသလားမနေရဘူးလားအေးအဲ့ဒါကြောင့်အဲ့ဒီယဉ်ညူးစိတ်တော့မမွေးလိုက်ပါနဲ့ကြောက်စရာကောင်းသလားမကောင်းဘူးလားအေးအဲ့ဒါကြောင့်အဲ့ဒီစိတ်မမွေးရဘူးတဲ့နောက်တစ်ခုကလောကဘောဓမ္မရဲ့အပေါ်မှာဘာလို့ကမှန်မှန်ကန်ကန်နားလဲအောင်လုပ်လို့မရဘူးလားရတယ်ကဲအဲ့လိုဆိုတော့ဒေါသတကယ်ထွက်လို့ တခုခုကိုလွန်ကျူးလိုက်ပြီဟဲ့လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီတိုင်းနေလို့မရတော့ရရလားဒေါသရဲ့အပြစ်တွေကိုသူခံရမှာဟုတ်လားဘာရဲ့အပြစ်တွေလဲဒေါသမှာအပြစ်တွေမရှိဘူးလားရှိတယ်ဒေါသထွက်တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့ကြီးကြီးအဲ့ဒီပုဂ္ဂိုလ်ဒီနံပါတ်1ရုပ်စင်းအင်္ကာမလမပဖြစ်တတ်တယ်တဲ့ဘာလဲလဲ ยุคเส้นเองก็มะละมะปะဖြစ်တတ်တယ်တဲ့ပြောကြည့်ပါဦးဗါတယ်လဲยุคเส้นเองก็มะละมะปะဖြစ်တတ်တယ်တဲ့ဟုတ်သလားမဟုတ်ဘူးလားဒေါသထွက်တက်ကမှန်ကြည့်ကြည့်ပေါ့ကြည့်ဘူးလားငါဒေါသထွက်ရင်မှန်ပြီးဘူးရနဘေးကိုတခါတည်းမှန်လေးဟုတ်လားပေးထားသူများစီငါများဒေါသထွက်တက်ကငါစီကိုမှန်လေးလာပြပေးပါဆိုကိုယ့်ယုတ်ကိုကြည့်ကြည့်ကြောက်စရာကောင်းသလားမကောင်းဘူးလား ဟုတ်လားနော်ရုပ်ကိုအဆိုးဆုံးဖြစ်အောင်လူကတင်းထားတာညနာကြီးတင်းသလားမတင်းဘူးလားညနာကြီးတင်းပြီးတော့သူ့ညနာကြီးကြည့်လိုက်ပေါက်ထွက်မလားတောင်အောင်မရတယ်ဟုတ်လားသူများကိုအဲ့ဒါမျိုးဖြစ်နေရှိသလားမရှိဘူးလားအဲ့ဒါကြောင့်ဒေါသရဲ့အပြစ်ထဲမှာနံပါတ်1ဘာဖြစ်တတ်လဲရုပ်စင်းအင်္ကာမလမပဖြစ်တတ်တယ်တဲ့ပြောကြည့်ပါဦးဗါတယ်လဲနောက်တစ်ခုကအိပ်ရင်လဲစင်စင်ရဲရဲအိပ်ရတတ်တယ် ဘာလို့လဲစင်စင်ရဲရဲအိယာစင်စင်ရဲရဲအိယာသူတော်ဘာကိုဒေါသနဲ့ပောက်ကွဲပြီးကာယကံမြောက်လွန်ကျူးထားတဲ့ပုဂ္ဂိုလ်ဒီအိယာပြောင်းနေတတ်တယ်ပြည့်တဲ့ဘာပြောက်တဲ့လဲပုံမှန်အိနေကြအတိုင်းနေရာအိဖို့ကိုတော်ခဲရင်နေမခဲရင်မလားဒီနေရာကိုငါအိမြန်သိနေလို့ရှိရင်ဒီကောင်နေငါလာပြီးတော့ချသွားနိုင်တယ် နေရာလေးပြောင်းအိတ်လိုက်အောင်မှာလင်းလာရင်လည်းပဲ၆၆တန်ဟိုညာဘက်မှာလည်းနိုးတယ်ဟဲ့လို့ဆိုရင်၆၆တန်ကြားရင်ကြောက်နေရဘူးလားကြောက်နေရတယ်အဲ့ဒါယံညိုးစိတ်တွေနဲ့သူတော်ဘာကိုဒေါသနဲ့ပောက်ကွဲထားရင်ကိုယ့်ဘက်ကိုအဲ့ဒါတွေကပြန်ပြီးတော့အကျိုးပေးတာရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်ဒေါသထွက်တဲ့ပုဂ္ဂိုလ်ရတဲ့အပြစ်အခုဘယ်နှပါးရပြီလဲကဲပြောကြည့်ပါဦးဘာတွေတဲ့လ
စင်စင်ရဲရဲအိတ်ဆက်ရတယ်တဲ့ဘယ်နှပါးရပြောကြည့်ပါဘာလဲလဲရုပ်စင်အင်ကမလမပဖြစ်တတ်တယ်နောက်တစ်မျိုးကစင်စင်ရဲရဲအိတ်ရတတ်တယ်နောက်တစ်ခုကအကျိုးမဲ့တွေကြီးတဲ့တန်းစီဖြစ်တတ်တယ်တဲ့ဘာလဲတော့အကျိုးမဲ့တွေကြီးတဲ့တန်းစီဖြစ်တတ်တယ်အဲ့ဒါဖျားဟောလို့လားလောကထဲမှာကအဲ့လိုဖြစ်တာလားလောကထဲမှာကအဲ့လိုဖြစ်တာလောကထဲကဖြစ်တာကိုဗုဒ္ဓကဘာလို့တလဲစုစည်းတင်ပြပေးထားတာဟုတ်လားလောကမှာဒေါသနဲ့ပေါက်ကွဲပြီးတခုခုလှုပ်ကြည့်ပေါ့နော်သူကောင်းကျိုးလာသလားဆိုးကျိုးလာသလားဆိုးကျိုးတွေပဲလာတာပဲစတာထွက်ကိုကပိုက်ဆံကဂုံတော့တာဂုံသလားမဂုံဘူးလားအေးအဲ့ဒါကိုကတခုခုလှုပ်ပလိုက်လို့ရှိရင်သူတော်ဘာထိပြီးဟဲ့လို့ဆိုရင်ကိုကိုတိုင်းလည်းပဲအဲ့ဒါစိတ်ဓာတ်ကကြောက်နေရကြောက်တဲ့အတွက်ကြောင့်အဖွဲစည်းရအောင်လုပ်ရတယ်။ငါ့ကိုဟိုကောင်နေလာလို့ရင်ငါ့ကိုဒီလိုလေးကူပေးပါအောင်ငါအခုချိန်မင်းတို့ကြွေးမွေးထားမယ်။ဒါမျိုးလေးတွေလည်းမရှိဘူးလား။အဲ့ဒါမျိုးလေးတွေရှိတယ်။နောက်အပေါင်းအသင်းဖွဲ့ရတာတွေရှိတယ်။ငွေပေးထားရတဲ့အရာတွေရှိတယ်။ရှိသလားမရှိဘူးလား။အေးအဲ့ဒါကြောင့်ဒေါသနဲ့ပေါက်ကွဲပြီးတော့ပြစ်မှုတစ်ခုကိုလွန်ကျူးလိုက်ပြီးဟဲ့လို့ဆိုရင်အကျိုးနဲတာတွေတန်းစီပြီးတော့ဖြစ်သလားမဖြစ်ဘူးလား။ဖြစ်တယ်။အဲ့ဒါဘယ်နှမျိုးရနံပါတ်1ကအကျိုးမဲ့များတန်းစီပြီးတော့ဖြစ်တတ်တယ်တဲ့နောက်တစ်ခုကစည်းစိမ်ဥစ္စာယော့ပါပျက်စီးတတ်တယ်တဲ့ဗါတယ်လေစည်းစိမ်ဥစ္စာယော့ပါပျက်စီးတတ်တယ်ဒေါသကြီးတဲ့လူသည်စည်းစိမ်ဥစ္စာတည်မြဲရဲ့လားမတည်မြဲဘူးဟောလာရိုက်လိုက်နှက်လိုက်ယော်လိုက်တဲ့ကုန်းနေတာရှိသလားမရှိဘူးလားအေးသူတော်ဘာအပေါ်မှာအနိုင်ယူနေတဲ့အတွက်ကြောင့်မို့
ตู้เยปิสิองค์ษาเมียติเลยเวบะลောက်เพจูซาပြီးတော့ရှားထားရှားထားတည်မြဲရလားမတည်မြဲနိုင်ဒေါသတည်ကောင်းကျိုးပေးရလားပေးပါဘုရားအေးကောင်းကျိုးပေးတဲ့တရားဆိုတာဒေါသမှာမရှိဘူးဒေါသောအထံနဇာနာတိတဲ့ကောင်းကျိုးကိုသူသိရလားသိပါဘုရားဒေါသထွက်နေတဲ့ပုဂ္ဂိုလ်ကကောင်းကျိုးမသိဘူးထွက်ပေါ်လာတဲ့တရားတွေကလည်းကောင်းကျိုးဆိုတာမပါဘူးပါရလားအေးအဲ့ဒါကြောင့်အခုဘယ်နှပါးရပြီလဲ แกပြောကြည့်ပါဘာတွေလဲအကျိုးမဲ့တန်းစီပြီးတော့ဖြစ်တတ်တယ်နောက်တစ်ခုကပစ္စည်းဥစ္စာရောပါပျက်စီးတတ်တယ်နောက်တစ်ခုကအချံအယံကင်းတတ်တယ်တဲ့ဘာကင်းအချံအယံကင်းဆိုတော့ဦးဇင်းတို့ကတော့ဘုန်းကြီးတွေကိုယ်တိုင်ဆိုတော့ပို့ပြီးတော့သိတာပေါ့ ดอดะฤทธิ์ตึกပြီးတော့ကြီးတဲ့ဆရာတော်နန်းဆိုရင်တပြစ်ကတ်ရလားမကတ်ဘူးดอดะကြီးတဲ့အမေဖေးနန်းလဲအဲ့ဒီအတိုင်းပဲดอดะကြီးတဲ့မိတ်ဆွေနန်းလဲပဲအဲ့ဒီပုံကမြတ်ကတ်ကြရလားမကတ်ဘူးดอดะဒီကောင်းကျိုးဘယ်နေရာမှာမှမပေးဘူးပေးရလားအေးအဲ့ဒါကြောင့်ดอดะထွက်တဲ့အပိုင်းမှာဩငါဒီလိုထွက်လိုက်ရင်ဒီအကျိုးတွေရမှာပါလားလို့ကြိုသိတဲ့ပုံကရှောင်လို့မရဘူးလား ရတယ်အခုဘယ်နှမျိုးရသွားပြီလဲကဲပြောကြည့်ပါဘာတွေလဲအချမ်းအယံဘာတွေလဲနဲပါတတ်တယ်တဲ့နောက်တစ်ခုကမိတ်ဆွေပြတ်တတ်တယ်တဲ့ဘာတွေလဲ မိတ်ဆွေပြတ်တတ်တဲ့အခုတို့မှအပေါင်းသင်းနေမရှိဘူးလားအဲ့ဒီပုဂ္ဂိုလ်များကကိုယ်ပေါင်းနေကြခြင်းသည်သူ့ကိုချစ်ခင်လို့ပေါင်းတာဟုတ်လားဘာလို့လို့ပေါင်းတာလဲအေးသူ့ကိုချစ်ခင်လို့ပေါင်းတာသူ့ကိုဒေါနဲ့မောနဲ့ကြည့်တဲ့လို့ရင်အဲ့ဒီပုဂ္ဂိုလ်ကကိုယ်နဲ့ကတ်သေးလားမဝေးရဘူးလားဝေးရတတ်တယ်လောကမှာယန္တူနဲ့မိတ်ဆွေဘယ်ဟာကရဖို့ပိုလွယ်တာလဲ ยันดูก็ยะผู้อย่าลွယ်တယ်မိတ်ဆွေတယောက်ရဖို့อย่าလွယ်ရလားရပါဘူးအေးအဲ့ဒါမိတ်ဆွေတယောက်ရဖို့อย่าတွေ့မြင်ငါအဲ့ဒါမိတ်ဆက်ပေးသမ်းမအောင်လှုပ်သမ်းမအောင်ငါပြောပေးသမ်းမအောင်အဲ့ဒါမျိုးလေးပြောပြီးတရစ်တရစ်နဲ့ဒက်လာပြီးမှအဲ့ဒါခင်မင်သွားကြတာမဟုတ်ဘူးလားအေးယန္တူကြတော့မိနစ်ပိုင်းစက္ကန့်အပိုင်းစကားပြောရင်းနဲ့ကိုကယန္တူရှာလို့မရဘူးလားရတယ်ဟိုကဟုတ်တယ်ဆိုကိုကမ
ဒီအဲ့ဒါကြောင့်ဒေါသနဲ့ကိုကအဲ့ဒါမျိုးလှုပ်လိုက်ရင်တဲ့ရှိပြီးသားမိတ်ဆွေတောင်ဘာဖြစ်သွားလဲပျက်စီးသွားတတ်တယ်တဲ့လောကမှာမိတ်ဆွေမရှိဘဲနဲ့လမ်းလျှောက်လို့ရရလားမရပါဘူးတကယ်ကြီးပွားခြင်းနဲ့ပုဂ္ဂိုလ်ဒီမိတ်ဆွေကောင်းရှိဖို့လိုတယ်လိုသလားမလိုဘူးလားအေးလိုတယ်အဲ့ဒါကြောင့်အခုစူပေါင်းဘယ်နှစ်ချက်ရခဲမှတ်မိအောင်ပြောကြည့်ပါ မိတ်ဆွေပြည့်စည်တဲ့တဲ့ခုဘယ်နှခုမြောက်အေးနောက်ခုခုနှစ်ခုကိုကြည့်လို့ရှိရင်ဗာလဲလို့ပြောရင်အပယ်ကြတဲ့တဲ့ဘယ်ကြတဲ့ကောင်းတာပါရဲ့လားပါပါဘုရားဘာလို့အဲ့ဒါမကောင်းတာတွေကြီးတဲ့ရတာလဲလှုပ်ထားတာကလည်းဒေါသနဲ့ပဲပေါက်ကွဲပြီးလောကတဲ့နေထားတာဖြစ်တော့ရတဲ့တရားတွေကလည်းကောင်းတာပါရဲ့လား ကောင်းတာတစ်ချက်မှမပါဘူးအဲ့ဒါကြောင့်မို့ဒေါသဒီကောင်းကျိုးပေးတာရှိရလားရှိပါဘူးဗျာအေးဦးစင်းကဘာလို့ပြောပြရတာလဲဆိုရင်ဒုသူတော်စင်များဒေါသရဲ့သဘောတရားကိုနားမလဲတဲ့ပုဂ္ဂိုလ်ကအလွဲတကူဒေါသထွက်တတ်တယ်ထွက်သလားမထွက်ဘူးလားဒေါသရည်ရှိထွက်လာပြီဟဲ့လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့အထီးကျန်ဘဝကိုရောက်ရတတ်တယ်မိတ်ဆွေအပေါင်းအသင်းလည်းပဲမရှိဘာမှမရှိပ
เออไอ้อะสุบองบะเนမျိုးเนี่ยแหละไม่มีเหรอล่ะเบะตะคอกหลอกไม่มีหรอกเปล่าอ
အပင်ငရဲကြရတဲ့တဲ့ကောင်းတာပါရဲ့လားအေးအဲ့ဒါကြောင့်ကိုကိုကိုပြန်ပြီးတော့စဉ်းစားကြည့်ဆင်ញင်ကြည့်ပါပညာနဲ့ဆင်ញင်ကြည့်မှရတာဘာနဲ့ဆင်ញင်ရမလဲပညာနဲ့ဆင်ញင်ကြည့်ရတယ်လောကမှာကအပြိုင်ဆိုင်လေးတွေကမရှိဘူးလားရှိတယ်ယဟန်လောကမှာလည်းရှိတာပဲဆရာလေးတွေလောကလည်းရှိတာပဲလူလောကလည်းရှိတာပဲပွဲစားလောကလည်းရှိတာပဲရှိသလားမရှိဘူးလားလူရဲ့စိတ်ကိုကနိုင်နေရမှသဘောကျတာဟုတ်သလားမဟုတ်ဘူးလားเอออะไรอนันต์อยู่ยินอยู่ยินเนี่ยตะဖြည်းဖြည်းเนี่ยไอ้ปุคคุดีโดษะเตียาเมียทาวระเก้งเนี่ยปุคคุผิดตวายินไอ้ปุคคุดีลุบวะผิดอ่ะจูแน่ยะล่ะเอออะอย่างโดษะကိုမထွက်မိပါစေနဲ့တက်နိုင်နဲ့เนี่ยဓာစီပေးอ่ะโดษะရဲ့အစာဘာပွားရင်ရလဲမေတ္တာပွားလို့ရသလားမရဘူးล่ะမေတ္တာလေးเนี่ยหนีကြည့်ပေါ့ तू ก็แลပြုံးๆเลกูก็แลပြုံးๆเลဆိုရင်ဒီလုပ်ငန်းนี่ဆောင်ရွက်နေရတာပင်မန်းပေမဲ့ပင်မန်းရမယ်မသိသိရလားအေးအဲ့ဒါမျိုးလေးနေကြည့်ရင်သူကလည်းမေတ္တာနဲ့ကိုယ်ကလည်းမေတ္တာနဲ့ဆိုတော့လောကမှာပျော်ဖို့မကောင်းဘူးလားအေးရနေတဲ့ဘဝအခိုက်တန့်လေးမှာလည်းပဲတန်မိုးရှိတဲ့လူသားဖြစ်နိုင်တယ်မဖြစ်နိုင်ဘူးလားအေးအဲ့ဒါကြောင့်ဒေါသရဲ့အပြစ်ရဲ့စူပေါင်းခုဘယ်နှမျိုးလဲလေခုနှစ်မျိုးဒေါသကကောင်းကျိုးပေးရလားနောက်တစ်မျိုးကြည့်ကြည့်လိုက်ဒေါသကြောင့်ရတဲ့အကျိုးတရားကိုအင်ဂုတ္တမှာ၅မျိုးထပ်ပြထားတယ်ဘယ်နှမျိုးတည်းလဲဘယ်ကျမ်းမှာပြအင်ဂုတ္တပင်စကမှာသွားကြည့်ပေါ့ဆရာလေးတွေဆိုဖတ်ဖူးရင်အဲ့ဒီမှာသိလိမ့်မယ်ဟုတ်လားနော်ဒေါသကြီးတဲ့ပုဂ္ဂိုလ်များအတွက်ဆိုရင်ဒေါသတွေအကြီးပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်တယ်လဲလို့ပြောရင်လူမုံများတတ်တယ်ဘာများတယ်လဲသဗ္ဗေမာရောဘ ഹു နောဇနတ္တအပိယောဟောတိအမနာဘောမရှိဘူးလားအေးဘ ഹു နောဇနတ္တဆိုတော့လူအများကနော်အပိယောဆိုတော့မချစ်မနှစ်သက်တာနော်အဲ့ဒါကြောင့်တက်ရိုက်ဘာသာပြန်ရင်တော့လူမုံများတတ်တယ်တဲ့ဒေါသထွက်ရင်ဘာဖြစ်တဲ့ဟုတ်တလားမဟုတ်လားလူမုံများတတ်တယ်တဖြည်းဖြည်းနဲ့သူ့ရဲ့ဒေါသကြီးကရှည်ရမ်းကြည့်တဲ့တင်းတင်လာရင်တဖြည်းဖြည်းနဲ့လူမုံများသွားတာများသလားမများဘူးလားနံပါတ်1ကဝီရဘဟုလောစာဟောဒီတဲ့ဘာများတယ်ဆိုရံများတယ်တဲ့နံပါတ်1ဘာများဒေါသကြီးရင်ဘာဖြစ်တဲ့ရံများတတ်တယ်တဲ့အဲ့ကြတော့ဘယ်နှမျိုးရပြီလဲဘာလဲပြောရင်လူမုံများတတ်တယ်ရံများတတ်တယ်တဲ့ရံများတဲ့ပုဂ္ဂိုလ်ရဲ့ဘဝဒီလုံခြုံမှုရှိရလားပဲနန်းသွားသွားကြောက်နေရတာညာဘက်မြန်သွားရင်တခါလေကို့ဖက်နဲ့တန်ကကို့ပြန်တောင်ခြောက်တယ်ဖလက်ဖလက်နဲ့လှုပ်ရင်နောက်ကလူမြန်ပါလာတာလားငါမြန်ချောင်းလုံးမှလားနဲ့ကြောက်ရတာရှိသလားမရှိဘူးလားအေးအဲ့ဒါမျိုးရန်သူများနေတဲ့ပုဂ္ဂိုလ်ရဲ့ဘဝတည်ဘယ်တော့မှငြိမ်းချမ်းရေးမရစိတ်ချမ်းသာမှုရရလားမရဘူးအဲ့ဒါကြောင့်အခုအကျိုးဘယ်နှမျိုးရသွားပြီလဲကဲပြောကြည့်ပါဦးဘာတွေလဲလူမုံများတတ်တယ်ရံသူများတတ်တယ်နောက်တစ်ခုကအပြည့်များတတ်တယ်တဲ့ဘာများတတ်သူလှုပ်လိုက်တဲ့ကာယကံကလည်းအပြည့်တည်နဲ့ဝစီကံတွေကလည်းအပြည့်တည်နဲ့မနောကံကလည်းလောကမှာသူလှုပ်တဲ့လှုပ်ရသွားကြည့်အပြည့်ကင်းတယ်ဆိုတာရှိရလားအေးအဲ့ဒါကြောင့်ဒေါသထွက်တဲ့ပုဂ္ဂိုလ်ဒီဘာများတတ်လဲအပြည့်များတတ်တယ်တဲ့နော်ကာယကံမှာလည်းအပြစ်တွေနဲ့ဝစီကံမှာလည်းအပြစ်တွေနဲ့မနောကံမှာလည်းပဲအပြစ်တွေနဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်လူဖြစ်ကျိုးနဲ့ရလားအေးအဲ့ဒါကြောင့်အခုအကျိုးတရားဘယ်နှပါးရကဲပြောကြည့်ပါဦးဘာတယ်လဲလူမုံများတတ်တယ်ရံသူများတတ်တယ်အပြစ်များတတ်တယ်နောက်တစ်ခုကသေကံနည်းကြတော့လေတွေတွေဝေဝေနဲ့သေရတတ်တယ်တဲ့ဘာတယ်လဲအေးအဲ့ဒါတမ္မုံလောကာလံကရောတိတွေ့တွေ့ဝေဝေနဲ့သိရတတ်တယ်။ဘာလို့တွေ့ဝေသွားတာလဲလို့ပြောရင်သူနှိပ်စက်ခဲ့တဲ့လူတွေများသလားမများဘူးလား။ဒေါသနဲ့နှိပ်စက်ပြီးတော့သူတစ်ပါးကိုရိုက်တယ်ဟုတ်လား။သူတစ်ပါးလက်ချီအင်္ဂါဖြတ်တောက်တဲ့အဆင့်မျိုးထိသူတစ်ပါးကိုနှိပ်စက်တဲ့အဆင့်မျိုးထိအဲ့ဒါမျိုးတွေရှိသလားမရှိဘူးလား။အေးဒီနားမှာသာသနာပြုရန်တော်တစ်ပါးတက်ခံရတာနဲ့ကြောက်စရာကောင်းနေတို့သူတော်စင်များနော်။သာသနာပြုရန်တော်ဦးဇင်းတို့ဘုန်းကြီးတွေပါတက်ခံရတာရှိတယ်။ဒ
ဘက်မှလဲလို့ပြောတော့ဒါပြဿနာတွေဖြစ်မှာဆိုလို့မပြောတော့ဘူးပေါ့နော်နေရဒေသအတိကြတော့မို့ချင်းဘက်မှာတတ်ခံရတာဘယ်ဘက်မှာလဲချင်းဒေသမှာနော်ချင်းဘက်မှာတတ်ခံရတယ်ဆိုတော့အခုသာသနာပြုတဲ့လုပ်ငန်းများလုပ်တဲ့အပိုင်းမှာပြည်တွင်းထဲမှာသာသနာပြုတာနဲ့ပြည်ပမှာသာသနာပြုတာရှိသလားမရှိဘူးလားပြည်တွင်းမှာလဲအတွင်းထဲနဲ့အစွန်နဲ့ရှိသလားမရှိဘူးလားအေးဦးစင်းကအခုသာသနာပြုလုပ်ငန်းများသာသနာပြုလုပ်ငန်းများဆောင်ရွက်နေကြတဲ့တန်ဃာတော်များကိုလိုက်ပြီးတော့ထောက်ပံ့တာရှိတယ်။ပြီးခဲ့တဲ့အပတ်ကမှဦးဇင်းတို့ဟာခါ၊ဆန္ဒလန်၊ဖလန်းနော်မင်းတက်မတူပီအဲ့ဒီဒေသတွေကနေဦးဇင်းတို့ပြန်လာကြနော်။သွားပြီးတော့ဒီဘက်ကဒုသူရစင်များလူရန်ထားတဲ့ပစ္စည်းများတရားနာပိသက်များကဝိုင်းဝန်းလူရန်တဲ့သင်ငန်းတွေပါလေဦးဇင်းတို့ဒီမှာရှိတယ်။အဲ့ဒီပစ္စည်းများကိုကျောင်းတိုက်၁၈တိုက်မှာ၁၈ကျောင်းမှာသွားပြီးတော့ဦးဇင်းတို့ကထိန်သွားပြီးတော့ခင်းတာပေါ့နော်အဲ့ဒီဒေသသွားတော့တပားကနေသူတို့ရဲ့အတွေ့အကြုံလေးပြောပြရှင်ဖရာတပည့်တော်တို့ဒီမှာဥတုဏ္ဍဆိုတဲ့ကိုရောတပားအသက်ခံရတဲ့ဘုရားတဲ့အသက်ခံရတဲ့ကိုရောဘယ်သူတဲ့တော့ဥတုဏ္ဍတဲ့နော်ဘာသာခွဲများတဲ့နာမှာသွားနေရတော့အန္တရာယ်ကအဲ့ဒါမျိုးဖြစ်သွားနော်ဘာသာတရားရဲ့ရည်ရွယ်ချက်ကတတ်ဖို့ဖြတ်ဖို့ဟုတ်ရဲ့လားငြိမ်းချမ်းရေးတွေပေါ်ဆောင်မှုရာအတွက်ဘာသာရေးကိုကူကွယ်နေကြတာပဲဟုတ်သလားမဟုတ်လားအေးအဲ့ဒါဒီရန်တော်သွားပြီးသာသနာပြုတဲ့နေရာကဘုရားဘာသာအင်အားကလည်းဘာမှမရှိတဲ့အခါကျတော့နော်လက်နက်ကင်အဖွဲတစ်ဖွဲကနေသူ့ကိုဖမ်းသွားတယ်ဖမ်းသွားပြီးတော့အိမ်တအိမ်ကိုခေါ်သွားတယ်ခေါ်သွားပြီးတော့အဲ့ဒီအိမ်တအိမ်ရောက်တဲ့အခါကျတော့နော်လက်ကိုကျွတ်တုတ်ထားတယ်ဘာလို့ထားလဲလက်ကိုကျွတ်တုတ်ထားတယ်အပေါ်ကခေါင်းကိုကြတော့ပလိုင်းနဲ့နော်စွတ်ထားတယ်ရှေ့မြင်ရသေးလားမမြင်ရတော့အဲ့ဒါကိုဘာတွေနဲ့လှုပ်ထောင်းဆိုဓာတ်တွေနဲ့မျက်နှာတွေကိုမှွန်းထားနော်ဓာတ်တွေနဲ့မျက်နှာတွေမှွန်းနေလက်တွေမှွန်းနေအကုန်မှွန်းထားနော်နဗိပပလည်းမှာလည်းပဲအကုန်လုံးဓာယာကြည့်တယ်ပဲအဲ့ဒါမျိုးဖြစ်ပြီးတော့နှိမ့်ဆက်လို့အားရပြီဆိုတဲ့အခါကျတော့နံရံမှာကတ်ခိုင်းပြီးတော့ဒီဘက်ကနေရှစ်တဲ့တဲ့ကနေရင်ဝါကိုတစ်ချက်တနက်နဲ့ပြစ်တယ်နော်ဘာနဲ့ပြစ်ရင်ဝါတစ်ချက်ပြစ်လိုက်တော့ဟိုဘက်ကိုပွင့်ကြသွားတယ်နော်အဲ့ဒီလိုပွင့်ပြီးတော့အောက်မှောက်ကြသွားတဲ့အချိန်မှာနောက်ထပ်တစ်ချက်ကြောကနေပြီးတော့ရှေ့ကိုတစ်ချက်ပြစ်တယ်ဟုတ်လားဒံရာနှစ်ချက်နဲ့အဲ့ဒါအဲ့နံမှာသေးနေတာနော်သေးနေတာကိုလည်းပဲနောက်ပိုင်းမှာအဲ့ဒါသိရတာနော်သာသနာပြုသာသနာပြုနဲ့လွယ်ရဲ့လားတို့ဒီထဲမှာနေတဲ့လူကတော့အလွယ်လေးဆိုတော့ကိုယ့်ရဲ့ညီတော်နောင်တော်ဖြစ်တဲ့တောင်တန်းဒေသတွေမှာသာသနာပြုနေတဲ့တန်ဃာတွေကိုမေ့နေတတ်တယ်။ဟုတ်လားမေ့သလားမမေ့ဘူးလား။ဟုတ်လားကိုယ့်အချင်းချင်းပဲကိုကမြင်နေကြတာ။သူတို့ကစွန့်စွန့်ဆဆအဲ့ဒါမျိုးပြုနေရတဲ့တန်ဃာတော်များရဲ့ဘဝတည်အန္တရာယ်လည်းပဲတကယ်များတယ်နော်။များပြီးတော့ဒါပေမဲ့သူတို့ပြုသွားသူတို့ကအဲ့ဒါမျိုးအသေးခံပြီးတော့နေသွားလိုက်တဲ့အတွက်ကြောင့်အခုချင်းဒေသမှာသွားကြည့်ရင်အဲ့ဒါမျိုးပြဿနာမရှိတော့ဘူး။ဘယ်သူကအသေးခံပြီးလှုပ်သွား။ဥတုဏ္ဍာကအဲ့ဒါမျိုးလှုပ်သွားတဲ့အတွက်ကြောင့်အခုငြိမ်းချမ်းရေးရသွားနော်။အဲ့ဒီရဲ့နောက်ပိုင်းမှာကျန်တဲ့ဘာသာတရားနဲ့ဗုဒ္ဓဘာသာနဲ့နော်အဖွဲ့အစည်းများဆွေးနွေးပွဲတွေလုပ်ပြီးတော့ဒီဟာမျိုးပြဿနာမျိုးနောင်မဖြစ်ဖို့ရအတွက်ဝိုင်းဝန်းပြီးကာကွယ်ပေးကြပါမယ်ဆိုတဲ့ခံဝင်ကတိတွေရသွားပြီးတော့အဲ့ဒီဒေသမှာအခုအဲ့ရမျိုးဖြစ်ပြမရှိတော့ငြိမ်းချမ်းသွားနော်အဲ့ဒါကြောင့်မို့သာသနာပြုဆိုတဲ့အပိုင်းမှာသာမန်စိတ်ဓာတ်နဲ့တော့ရရလားအေးအဲ့ဒီမှာဖလန်းမှာသီလရှင်စာတင်လိုက်ရှိတယ်ဟုတ်လားနော်ဦးဇင်းတို့ကိုယ်တိုင်ကလည်းပဲသာသနာပြုစဉ်းစားလိုက်တဲ့အခါဒီလိုတောင်းတန်းဒေသတွေမှာတော့သီလရှင်ကရှိမယ်မထင်ဘူးလို့စိတ်ထဲမှာနော်အောင့်မေ့သွားတဲ့အတွက်ကြောင့်လူစရာပစ္စည်းများယူသွားတဲ့အခါဆရာလေးများတို့ပါမသွားဘူးနော်ဦးဇင်းတို့ပါသွားတာသင်္ကန်းတွေပါသွားတယ်ထမိန်တွေပါသွားတယ်ပစိုးတွေပါသွားတယ်နော်ပစိုးတွေထမိန်တွေကြတော့ကျောင်းသားလေးတွေဝေးတယ်အရက်သားတွေဝေးတယ်ထမိန်ကြတော့မိန်းကလေးတွေနဲ့ပတ်သက်လို့ဝေးတယ်အဲကြတော့ဆရာလေးတွေကလာဝှက်ချလိုက်တဲ့အခါဟာသူတို့တော့ကဘာမှမပါတော့ဘာပဲလုပ်ပေးလိုက်ရတယ်ဆိုတော့သူတို့လည်းပဲထမိန်တစ်ထည်စီပဲပေးလိုက်ရတယ်ဟုတ်လားနော်အဲ့ဒါထမိန်နဲ့ဒီအဝိဇ္ဇာလေးတစ်ခုပေါ့ချုပ်ဝစ်လို့ရတယ်အဝိဇ္ဇာတစ်ခုနဲ့သူတို့ရဲ့ဘဝကဆင်းရဲတယ်အဲ့ဒီမှာနေတာတို့သူတော်စင်များဆရာလေးများပေါ့သူတို့နဲ့ဆက်သွယ်လို့ရတယ်နော်မူရင်းကဘယ်တိုက်ထွက်တယ်လဲပြောတော့ငကိုတော့ကအဲ့ဒီဆရာလေးများဒီဦးဇင်းတို့စီမှာလာပြီးအင်္ဂလိပ်စာသင်သွားတယ်နော်သင်သွားတော့ဒီဆရာလေးတွေမတွေ့တာကြတော့လူထွက်သွားတာနဲ့တူတယ်လို့ဦးဇင်းတို့ကထင်နေတာမူရင်းကဘယ်เจ้าမှနေတော့ဆိုတော့ဟိုးမန်းလေးတောင်ကတန်ဘုဒ္ဓေကြောင့်ရှိတယ်ဘာကြောင့်
但某地江岸的比较，今年天比较要出多的，喏，要出多比较，有阵都去阿里边嘛，多比较，大大那边龙岸面老多，阿里西阿里面个，阿里嘛多比较，三天内碰他啦，都叫嘛乔巴老师的，不那巴老师，乔巴老师的，那巴龙深深夜夜呢，你家也来，对不？几的不过，那巴呢，加那里的阿罗，阿耶里的，喏。哎，大家，大家拿酒呢，不得比了。路人家的阿白马嘞，到南地打的嘞，搞那嘛，太差的呢，不太点啦。哎，阿里嘛，阿里啥的那个，我比要的看见嘛，乌镇路里垃圾了。都有龙安镇里面，格里面有可比了，阿拉八卦边伢里的，南边的，门格里的过来呗，亲，门格里面个，过来把他，撇钱来撇，没撇钱来你，八路边说，啥南边，八路边嘞。大殿比的龙安呢，大殿那比你家的，本来那西龙说，这比罗路，林那西多话一撇的，本来那西个嘞，啊，大殿大地呢，落叶啦，啊，那叫地嘛，你呀，大家的，安尼也没西的，哎，你阿里叫罗，安尼也西的啦，没西乌啦，那古个地的不比罗粗嘞，啊，那叫大殿那罗通啊不上月家的阿白嘛，地对呢嘛，你的不过哟，到南地大嘛，你的不过，那对比录音了嘛，奥面来木啦，哎，奥面来呢，阿拉没有落魄下来，也没久啦，也记得阿拉没有莫分呢，地的嘛你，苦来比罗记来这个，碰你讲记罗那边，多少都快要，下里的讲嘞，都快要的死，喏，把都快要弄死了，讲路的别在那死啦，别在把路的别在那，有别的那么别不啦。都说有别的，有阵子话咯，比几的个呢嘛，那个话多的要个江流他来洗，那个温流的呢，老城的路他老多是背他来洗，好了呢。哎，阿拉没有来撇皮咯，第二没有呢撇皮了嘛，胡用要呀，地用要呀呢，面那硬硬的呢，大家那我难的要个呢，路子嘛卡呀的，路的几高呀啦。都说说话的路呗，哎，撇皮没有个，好了呢。阿拉没有来撇的，胡有阵子。你妈问我的话不？喏，这个嘛，这样的事，某人在你那家那个，阿拉都罗见面比了，江路路走的，碰你这个多先比他了，是的，有别的难别不啦？阿拉有的人呢，到那比你，是别要么嘞？好了，碰你这个来呗，什么比？这样的这个来呗，什么比？这人古怪呀，么好多物，好些啦，古怪呀，面的古怪呀，太破呀，一记的难记不啦？那这个啊，有个那思路先，啊，不是个呢，你比着多大最急着的，也很老干嘛，是的，咱们是啦。哎，阿拉讲多大的个了，多么老来呢，也很土嘞，也很土块要大的，六十人嘞，六十块要大的，要得咱们要不啦？多大出来的呀的，讲究毕业啦。哎，没比阿拉讲多大出的不够，压的啊，别的，喏，啊，旧的个来比着，今年高哪八月啦？啊，八五好啦，喏，啊，旧俺们有的没，这个怕嘞。路某面的，那么那个沿路面的，那那么东啊，旁边的，啊边面的，那这个对对微微的，对呀的的，把路的嘞，对对微微的，对呀的的，内容啊咯，内门的，多大的路来边没？啊，再有几拉的啊，看见了，再有车的皮皮的，提前面么的讲拉的的，讲的那么讲啦，啊，再有那那几拉人，这皮的啊，困难个地啦。哦，啊，没皮面嘞呗，再有几皮子呢？大的皮面个，隔开的，好了，这都地段泥巴子，就比如说，虽然拿路路、爬路路那点，地段别差了的，是的。谁家的妈面难嘞呗？哎，地段没，再有几拉皮黑路，所以这皮隔地啦，没隔到话，谁家一年多路没皮，碰一年多路没皮，不是比如说，地段配烟配烟嘞呗，这要特别你家伢的面嘞，啊，再几拉，哎，地钱要烟。马后大的老大的不过的脑浆变对比了，对对微微撇的那么撇不啦？哎，这钱要么脑瘦路嘞，没业啦，没米了，阿拉讲对对微微对呀的的，把老的嘞，对比的脑嘞白多呀嘞，啊白个也多呀嘞，高那八也啦，阿拉讲多大也啊别个困那吧，多大讲呀嘞啊就的呀个不那吧，阿吧没米业啦。给巴黎来表演，路某面的的，对，盐面的的，阿别面的的，
အဘယ်ငရဲ့ကြရတဲ့တဲ့ကောင်းတာပါရဲ့လားအဲ့ဒါဒေါသထွက်တဲ့ရဲ့လားအေးအဲ့ဒါဒေါသကိုတတ်နိုင်တဲ့မြတ်ချုပ်တီးပေးရသူရောကိုရောပေါ့မေတ္တာနဲ့နေတဲ့လောကကြီးငြိမ်းချမ်းရေးရတယ်မေတ္တာမရှိတဲ့လောကဒေါသတွေနဲ့ကြည့်တဲ့အသက်ရှင်နေရတဲ့လောကကြီးကြောက်စရာကောင်းသလားမကောင်းလားကောင်းနေအဲ့ဒါကြောင့်ဒေါသတွေကိုနှဲပြီးတော့ဘာပွားပေးရမလဲမေတ္တာပွားရမယ်တဲ့ အဲ့လိုဆိုတော့အရှင်မယဒတိတော်တို့ဒေါသတွေသိပြီးတော့ထွက်တော့ဒေါသကိုဘယ်လိုပယ်ဖြောက်ပေးရမလဲဖရာလို့ပြောတော့ဖရာရှင်ကိုရောမြတ်ရဲ့ဒေသနာကအပြည့်စုံမယ်ဒေါသရဲ့သဘောတရားများဒေါသထွက်ပုံများဒေါသကြောင့်ရတဲ့အကျိုးတရားများဒေါသကိုဘယ်လိုပယ်ဖြောက်မယ်ဆိုတာဖရာသင်ထားတာရှိသလားမရှိဘူးလားရှိတယ်ဒေါသထွက်တဲ့ပုဂ္ဂိုလ်ဒီဒေါသပယ်ဖြောက်နည်းတက်ကနံပါတ်1မေတ္တာပွားပါတဲ့ဘာပွားရမလ
ดอดาถั่วต่อมั้ยเฮ้ลูกสุอย่างดอดาถั่วเสียจုံมีเฮ้ลูกสุอย่างไอ้ปกโกเนี่ยอบอมาบาปวาเลยอ่ะบาปวาบ่ล้วยเยล่ะล้วยเยล่ะไม่ล้วยเมตตาปู่ดาเราสุเอ็งจ่อพี่ปู่ดาดิสิเลยหรอเนาะดิบักก็ไอ้โหบักก็2เอ็งจ่อโหกองมาเราไม่ป้าเนี่ยผิดแต่เดี๋ยวล่ะเนาะตะคาลิเมตตาปู่ดาเราก็จ่อขုံมองเนี่ยผิดแต่เดเมตตาปู่สุรงุยกงดลาเปียวรอกงเยล่ะ ဒါပေမဲ့လုတ်ဖို့တော့ခရင်သလားမခရင်ဘူးလားခရင်နေဟုတ်လားမေတ္တာပို့တဲ့အပိုင်းမှာထိရောက်အောင်ပို့ဖို့လိုတာပေါ့နော်တို့သူတော်စင်များအကျွေးများသွားပြီးတော့တောင်းရတော့မယ်ဆိုရင်ပြဿနာကတက်တက်တယ်ပြဿနာမတက်ဘူးလားအဲ့ဒါမျိုးအကျွေးတောင်းတော့မယ်လို့ဆိုရင်သူ့ရဲ့မျက်နာကိုမြင်အောင်မျက်စီတယ်မြင်အောင်ကြည့်ဗဲတယ်မြင်အောင်ကြည့်ရမျက်စီတယ်မြင်အောင်ကြည့်ပြီးတော့ဘာပွားရမလဲမေတ္တာပွားမယ်မင်းကြ
ပါတာတကယ်စိတ်ပါလက်ပါတာပွားလိုက်လို့ရှင်အဲ့ဒီပုဂ္ဂိုလ်ကတော်တော်များများအဆင်ပြေသွားတာများတယ်ဟုတ်လားပါပွားရမလဲမေတ္တာပွားရမယ်အဲကြတော့မေတ္တာပွားကြည့်လိုက်လို့မရဘူးနောက်တက်တက်လာတဲ့ဟဲ့လို့ဆိုရင်ဘယ်လိုလုပ်မလို့ဆိုတော့ကရုဏာပွားရမယ်တဲ့ပါပွားရကရုဏာပွားတယ်ဆိုတော့ဩဒေါသတွေနဲ့ထွက်နေလိုက်တာသဘင်တွေကဘူးယူပါရတွေကိုဖြစ်လို့ ထမိန်များတို့တို့ဝှက်ထားလိုက်တာရှက်ဖို့တောင်းကောင်းတနာစရာလေးပဲဟုတ်လားနော်အဲ့ဒါမျိုးသူ့ကြည့်ပြီးတော့ဒေါသထွက်နေတဲ့လူကိုကြည့်ပြီးတော့ဘာပွားရမလဲအေးဘာပွားရမလဲအေးကရုဏာပွားဘာပွားရမလဲကရုဏာပွားရမယ်တဲ့တနာစိတ်လေးမွေးလိုက်ပါတဲ့ဘာလို့ရမလဲဘုစုမွေးလေးရမလဲ ဒေါသဖြစ်မဲ့ပုဂ္ဂိုလ်ကိုနဲ့ရှင်ပြီးတော့ဒေါသဖြစ်မဲ့ပုဂ္ဂိုလ်ကိုဘာလို့ရမလဲကရုဏာပွားလိုက်ပါတဲ့ပထမဘာပွားရမလဲမေတ္တာပွားပါဒုတိယဘာပွားမလဲကရုဏာပွားမယ်ကရုဏာပွားလို့လည်းမရဘူးအရှင်မရရှေ့တက်လာပြီဖရာဆိုတပည့်တော်ဘာဆက်ပြီးတော့လုပ်ရမလဲလို့ပြောရင်နောက်တစ်ချက်ကဥပေက္ခာရှုလိုက်ပါတဲ့ဘာလို့ရမလဲဥပေက္ခာရှုတယ်ဆိုတော့ဘာလို့တာလဲ လေးလီယူရှုထားတာလေးလီယူရှုတယ်ဆိုတော့ဘာလို့တာလဲလေးလီယူရှုတယ်လို့ပြောတာမရှိဘူးလားရှိပါရဲ့အေးလေးလီယူရှုတော့ပြောခြင်းဟာပြောကွာနဲ့ဟုတ်လားစိတ်ထဲမှာထားပဲနဲ့နေလိုက်လို့ရသလားမရဘူးလားအေးလေးလီယူရှုထားရမယ်တဲ့ဘာရှုထားရဘယ်နှစ်ချက်ရကဲပထမအဆုံးဘယ်လိုကစားမေတ္တာပွားကြည့်လိုက်နောက်ထပ်တက်လာရင်ဘာလို့ရမလဲနောက်ထပ်တက်လာရင် ဘာလို့လဲရမလဲဥပေက္ခာပြုတ်ထားလိုက်နောက်ထပ်တစ်ဆင့်တက်လာရင်တော့စိတ်သေးကကိုကလုံးဝထုတ်ပလိုက်တဲ့ဘာတဲ့တော့စိတ်သေးကကိုကလုံးဝထုတ်ပလိုက်ထုတ်ပလိုက်ဆိုတော့သူ့မျက်နာလဲကြည့်မနေတော့နဲ့သူပြောတာတွေလဲနားထောင်မနေတော့နဲ့အဲ့ဒါတွေဆက်ပြီးတော့လှုပ်လာရင်ဒေါသကထွက်သလားမထွက်ဘူးလားအေးစိတ်သေးမှာကိုလုံးဝမထားနဲ့ဘယ်နှစ်ချက်ရပါတယ်လဲပြောရင် စိတ်ထဲကထုတ်ပြလိုက်အဲ့ဒီလိုလဲထုတ်ပြလို့မရဘူးသူကဆက်ကျန်းလာတဲ့ဖရာဆိုရင်တော့ကမ္မတကာပဲလို့တွေ့ရမယ်တဲ့ဗါတယ်တော့ကမ္မတကာပဲငါတလောက်လှုပ်ပြီးသွားပြီရှေ့ကနေကျက်နဲ့လှုပ်ပြီးသွားပြီဒီလောက်မှမရရင်တော့ငါကံပဲလို့တွေ့ရမှာဗာကံနဲ့လဲငါကံပဲအရင်ဘဝကငါဒါမျိုးလှုပ်ဘူးတယ်နဲ့ဒူတယ်
ကျောင်းမို့ဘုရားဇွတ်ဒီကောင်ရှိကိုတက်နေတာဘလို့မကိုပြောလို့မရအောင်ဖြစ်နေတာဆိုပြီးတော့ကိုယ်ကံကိုဘာလို့ရမလဲပြန်ပြီးတော့သင်ញင်ကြည့်လိုက်တဲ့အဲ့ဒါငါကံပဲလို့သင်ញင်ရမယ်ဘာတယ်တော့ငါကံပဲလို့သင်ញင်ရမယ်တဲ့ဘယ်နှမျိုးအဲ့ဒါငါမျိုးပွားလို့ရသလားမရဘူးလားရတော့ရတယ်ပွားဖို့ခက်သလားမခက်ဘူးလား ခက်တယ်ဒါပေမဲ့ကြိုးစားပွားရင်တော့ဖြစ်နိုင်တယ်ပေါ့မဖြစ်နိုင်ဘူးလားပထမဆုံးဘာပွားမေတ္တာပွားလို့မှမရရင်ကရုဏာပွားလို့မှမရရင်ဥပေက္ခာရှုလို့မှမရရင်စိတ်ထဲကထုတ်ပြလိုက်တာကမရရင်ငါကံမဲလို့အောင်းမိလိုက်တဲ့အဲ့ဒါမျိုးစင်ဒေါသငြိမ်းသလားမငြိမ်းဘူးလား ငြိမ်းနေဟောလာဒေါသတရားငြိမ်းသွားရင်ပြီးသွားမှဒေါသငါတိခံလေရတဲ့အကျိုးတရားကိုပြီးသွားရင်သူမခံစားရဘူးလားငါတိခံလိုက်လို့တော်သေးတာစိတ်လိုက်မှန်ပါတာလှုပ်လိုက်ရင်ခုချိန်ဆိုအလုပ်တွေပြတ်နေပြီငွေတွေကုန်းနေပြီဒုက္ခတွေရောက်နေပြီလို့ဆင်ញင်လို့မရဘူးလားအေးအဲ့ဒါကြောင့်မို့ဒေါသပယ်နီတက်သေးမှကြည့်ရင်ပယ်ပုံပယ်နီဘယ်နှမျိုးတယ်လဲ ငါမျိုးနောက်ဒေါသပယ်နီနှစ်ကိုကြည့်ကြည့်နော်ဗုဒ္ဓရဲ့တရားများကတော့တိချာဖတ်ကြည့်အင်္ဂုတ္တောကသိစိတ်ဝင်စားစရာကောင်းတယ်နော်အင်္ဂုတ္တောကျမ်းကိုဟောတာကကျင်းကျင်းနဲ့တူတာထိအောင်ဟောတယ်အင်္ဂါရက်တွေကြည့်တယ်တဲမပြဘူးလားပါမလောက်ရဘူးဘာလောက်ရမလဲဘာလောက်ရင်ဘာဖြစ်မယ်လို့ဒဲဟောတာရှိသလားမရှိဘူးလားဇလန်းလေးတွေနဲ့တွေ့ဝိုက်ပြီးတော့သိပြီးတော့မပြောဘူးဒဲပြောတာတွေများ ဒီမှာလည်းပဲဒေါသပင်ကြီးကိုဗုဒ္ဓကနောက်တစ်မျိုးဆက်ပြီးတော့ပြနော်ဒေါသပင်ကြီးထဲမှာဘလူပင်ရင်လဲရတယ်လို့ပြောရင်ကောင်းွက်လေးတွေကြည့်ပြီးတော့နေရတယ်ဘလူနေရလဲကောင်းွက်လေးတွေကြည့်ပြီးတော့နေရတယ်ကာယကံတောင်းကျမ်းတဲ့ပုဂ္ဂိုလ်နဲ့တွေ့ရင်ဘာတောင်းကျမ်းရင်လဲကာယကံတောင်းကျမ်းရင်ကာယကံတောင်းကျမ်းနေဆိုတာကတတ်တယ်ဖြတ်တယ်ခိုးတယ်ဝတ်တယ်သူတော်ဘာသာမယာစော့ကားတယ် กายกันต้องจำเนี่ยปกโกเนี่ยတွေ့ပြီဆိုရင်ကိုကဘလို့အကောင်းမြင်ရမလဲဆိုရင်ဩกายကံကတောင်းကျမ်းပြီမဲ့ဝစီကံလေးတွေကတော့မဆိုးပါဘူးလို့ဆင်ញင်ရပါတယ်တော့กายကံကတောင်းကျမ်းပြီမဲ့ဝစီကံလေးကတော့မဆိုးပါဘူးပြောတာဆိုတာလေးကချူတာသားပဲနဝင်ပြန်ဖြစ်သားပဲလို့กายကံမကောင်းရင်ဝစီကံနဲ့ချီကျူးလို့မရဘူးလား ဝစီကံနဲ့ကြည့်ပြီးတော့ပေါင်းလို့မရဘူးလားရတယ်အဲ့ဒါကာယကံမကောင်းပေမဲ့ဝစီကံလေးတော့ကောင်းတာပဲဆိုပြီးတော့ဘာလို့ရမလဲအေးကောင်းွက်လေးကိုကြည့်ပြီးတော့ပေါင်းလို့မရဘူးလားနောက်ဝစီကံကျန်းတဲ့လူတွေရှိသလားမရှိဘူးလားဝစီကံကျန်းတဲ့ဆိုတာကလိန်နေညာတယ်ဆိုသူကြည့်တယ်ပဲအဲ့ဒါဆိုရင်ဘာကျန်းတာလဲဝစီကံကျန်းတာတယောက်နဲ့တယောက်အဆင်ပြေနေတာဂျားတွေကဝင်ချောပြက်ဂုံးတိုက်တယ်ဆိုသူပ
နာရနဲ့တပြိုင်နဲ့ဆဲဆိုပြီးတော့ထားတယ်လူတွေမရှိဘူးလားရှိတယ်အဲ့ဒါဆိုဘာကျမ်းလဲဝစီကံကျမ်းတာနောက်တစ်ခုကအတင်းအဖျင်းပြောတာဘာလို့တာလဲတို့လူမျိုးကအတင်းဖြစ်နေပါလိပြောသလားပြောတယ်ဟုတ်လားနော်ဘာမှသာမရတာလိုက်ပြောနာဝါသနာပါတဲ့လူတွေရှိသလားမရှိဘူးလားအဲ့ဒါသူများကစကားလေးပြောနေမရမကဟုတ်လားနော်ဟိုဘက်ကစုံစမ်းဒီဘက်ကစုံစမ်းပြီးရလာပြီဟဲ့လို့ဆိုရင်ပြောခြင်းစိတ်ကပေါက်နေပါဇက်တွေကရားနေတော့တာဟုတ်လားနော်ရားနေပြီဘာလိုက်ကြအောင်ဆိုလူလိုက်ရှာတယ်လူလိုက်ရှာပြီးတော့အဲ့ဒါသွားပြောမင်းခုနဟိုနန်းပြောနေမင်းအကြောင်းဘာအကြောင်းညာအကြောင်းနဲ့လိုက်လှုပ်သွားပြီးတော့သွားလိုက်အောင်မယ်ငါအချိန်လေးသိမ့်မရလို့ဟိုဘက်ဆိုနောက်တိန်ဆက်တဲ့နောက်တိန်ဆက်တဲ့နဲ့အချိန်ကုန်တဲ့လူတွေရှိသလားမရှိဘူးလားအေးအဲ့ဒါမျိုးအတင်းအဖျင်းပြောသောအဖျင်းဒီပုဂ္ဂိုလ်ဒီဘာလို့သတ်မှတ်လို့ရအောင်ဆိုဝစီကံတောင်းကျမ်းနေလို့သတ်မှတ်ရတာဘာတောင်းကျမ်းတာလဲအဲ့ဒါကြောင့်ဝစီကံတောင်းကျမ်းနေဆိုတာလိန်နာညာရာရဲ့ချောပြည့်ဂုံတိုက်တာရဲ့ကျမ်းဉာဏ်ထန်ထန်ပြောဆိုတာရဲ့အတင်းအဖျင်းပြောတာရဲ့ဒီ၄မျိုးနဲ့သတ်မှတ်ပြီးတော့ဝစီကံတောင်းကျမ်းမှုဖြစ်မဖြစ်သိလို့မရဘူးလားအဲ့ဒါကြောင့်ဝစီကံတောင်းကျမ်းတဲ့လူနဲ့တွေ့ရင်တဲ့ပါလေးကိုချီးကျူးမဆိုရဝစီကံတောင်းကျမ်းပေမဲ့ကာယကံလေးကတော့မဆိုးပါဘူးတဲ့ဘာကံလေးကမဆိုးဘူးဒီကောင်ကအပြောသာကျမ်းတာလက်တွေ့အနေနဲ့တော့အဲ့ဒါမျိုးကြီးလောက်တာမရှိပါဘူးလို့သူတို့ချီးကျူးတဲ့လူတွေရှိသလားမရှိဘူးလားအဲ့ဒါကြောင့်ကာယကံတောင်းကျမ်းရင်ဘာနဲ့ချီးကျူး
Now, Vazigan Taujani. Now, Kayagangale Taujani. Vazigangale Taujani. So, do you say, Liu, Toa Chijuwa, Paliu Chijuwa? Oh, do I? Kayaganga Taujani, Vazigangga Taujani. Abiogale Chuju Dada Mashivu, Loyagale Vemo, Davime, Muyen Say Ligaro, Elo Mahobabu, Subido, Pondo Mayaula, Yare, Kepanam Yuya. Tom Yoyara, Kayagama Kawin, Wazigan go Chiju Biro, Paw. No, now Wazigan Magawin. Now Kayagan Wazigan Magawin. Say Lego, Chiju Bi Bongo, Miaula. Eluzro, Shemia, Kayagan Lemagong, Wazigan Lemagong, Manogan Lemagong Musu, and Banabong. Banabong, eh? Elujah, Demu Hola, Kayagan, Wazigan, Manogan, Ku Alebe, Masumu, Wazigan Alebe, Mahobu, Manogan Alebe, Mahobu, so ye, Kubagani, Dilulitian, Sinzayama. Oh, Tujian Dune, Kaya, Dusarai, Limiaga, Kaya, Dusarai, Chidwayan, Kamabe, Tu Lone, Wazi, Dusarai Gani, Pachi, and Kamale, Wazi, Dusarai, Chidwayan, Kamabe. Hello, Janita Manoganga Nibido, Nunyane Manogani Chidwai and Kaumawe, Akuro, Dilu Mapchina, no, Tanazaya Ve, Hola, no, Tanazaya Ve, so Bido, Baloamle, Pounde Nayame, Dodago, Pe Nayame, Parele, Tanazaya Ve, Kayaganji Bido, Tana, Waziganji Bido, Tana, Manoganji Bido, Tana, oh, Toro Tanazaya Gaune. Dabawa, eh? Nova, Lupipo, Malu, Dua Tokyo in a Yaiwama, Holana. Goago, Sinian Giama, Duya, Kayagan, Wazigan, Manogamia, Dongiani, Dalirimia, a gongli pin, Goma, Akuro, Dilupido, Tanaze, eh? Sobido, Pape Amle, Dodago, Pe Bido, Dune Bondo, Miaula, Panamuya, Kayagan Magoyen, Wazigan Magoyen. Kayagan Wazigan Magawin. Say Lego Gibido, Valo Amle, Pawa. Now to go Kayagan Wazigan Manogan, Dong Malo Magawin. The Naze Yabe, so Bido, Valo Amle, Pounding Yame, Damamwin, Kododago, Valo Amle, Chiyam. Kayagan Wazigan Manogan, Dong Malo Kauni in Jero, Taha Same, so Bido, Pondo Miaula. Yare, Rajan, Loka, Emma, Lu Bong Yare, Abima, Magonari, Lai Gilu, or Bongiago Machine, Chiela, Chiela, Machine with the show, no Jarra, Jarunga, Sa Yurunga, Yunga Nesuro, Duga, Vichaka, you must like the Lamadi, no? Ain't no Jia Duavi, Sure Kajama, Chuga, a Yaji, I mean the Lao Shini Luzu, yes, she look Yatana Debbie, Hola, no? Quaya, Quayare Luz, she the Lam Shila. ชั่วแล้วเว้ยอย่าปี้มาปุบาเรลุบพี่တော့มาอะกวยอะไรหลูฤทธิ์ใช่ดิชั่วอตาแม้แม้เปลี่ยนมีชูชูเปลี่ยนมีဆိုပြီးတော့กวยได้หลูฤทธิ์ไม่ใช่หูล่ะเอ้อะล่ะจังลูโกไล่จี้ดิอไปมามะก้องน่ะฤทธิ์ไล่จี้ยังมะก้องน่ะฤทธิ์เว้ยเมียนอ่ะเมียนล่ะไม่เมียนหูล่ะเอ้อโลกหลูดาติยินก้องโลไม่จินตรงอย่างหูเนี่ยบาโลไม่จินตรงอย่างเลยยินก้องโลไม่จินตรงอย่างยินก้องดิลุคณะโกมาอ้งเสียอมายิ ดาบิเมยินอုံเนนั้นကိုตั้วပြီးတော့ကြည်ရင်ဘာမှအုံတတ်တာဟုတ်လားအညစ်အကြေးရှိမှအမိရှိမှမကောင်းမှရင်ကဘာလုပ်တာလဲအုံတာအဲ့ဒီနေရာလေးပဲကွက်ပြီးတော့အုံတယ်ကောင်းတဲ့နေရာတွေအများကြီးသူ့အုံရလားမဟုတ်ဘူးလူသားပြီးလည်းပဲရင်ကောင်းလို့ตั้วပြီးတော့လူတယောက်ကိုအမိရှာလို့မရဟုတ်လားနော်မကောင်းကွက်ကိုကိုကရှာရင်တွေ့သလားမတွေ့ဘူးလား တွေ့တယ်အဲ့ဒါကြောင့်လူချင်းပေါင်းကြတဲ့အပိုင်းမှာဘာကြည့်ပေါင်းရမလဲကောင်းကွက်လေးတွေကြည့်ပြီးတော့ပေါင်းလို့မရဘူးလားရတယ်အဲ့ဒီလိုသာနေကြည့်လိုက်ရင်ခုဒေါသဖြေနီးနှစ်မျိုးပေါင်းတော့ဘယ်လောက်ရလဲ10နီးရတယ်နံပါတ် 1 ဘာလို့ရမလဲဘာလို့ရမလဲကုတ်ကံပဲလို့ဘာလို့ရမလဲဆင်ញင်ရမယ်တဲ့နောက်တစ်မျိုးကကာယကံမကောင်းရင်ဝစီကံမကောင်းရင်
Kayakan wazika makau ye. Tumma lo makau ye. Tanaze ya be. Hola. Nautakua. Tumma lo makau ni ye no. Ara san tabi lo bong lo meyau la. Ara dhoda chi ni senego. Bodaga aydain. Bidhi. Bidhi lam bibu la. Hola. Nautakua ro. Boda bide kamathani re ma. Mita kamathani le msi u la. Metta miya miya bu, dhoda thwata te bogo di, metta miya miya bu, dhoda lam lo ula, aramyo neja yin, loka ma, nyengjan yin maya naim ula, ludhan le dhoda garo, kwebu, kwabu ya, kade, dhegeda nga, kado ma kabu ula, taime chuza biro, ludhan ma, dinyan ma si ula, dinyan si re, eri ludha di, dhoda go, pe naina miya, pe biro, nilu maya ula, araja, uzen ye, teya, kongzi babi thale, Ludhane dhoda re bane bare le. Ke number de dhoda sudima blue out dhoda kole. Muyen se liga ni piesi dwara go palu bio ya le dhoda. Now dhoda jijen ye ajoyen banabasi le. Teka yen yu se de number nega. Mamanganga namalera. Pare le. Mamanganga namalera. Banamyu le. Now dhoda ye abye banabare le, konabha bhari le vyolu shi ye, yo sin inga malama ba pshida de, sin sin ye ye ne isa ya de de, now to kuwa, ajume miya saka saka pshibo de de, now to kuwa, sin sin oza yo ba pshisi ya de de, now to kuwa, achyan yang ne ba de de, now to kuwa, Maiswimiya pyabhyaya de de. Now to kuwa. Abhengaya jya de de. Dhoda ye abhye bhanabha. Now dhoda jau yashi de. Makaunne ajyo bhanamyu de. Bhari pheta le. Lumomya de de. Yandu miya de de. Abhye miya de de. Dwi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  ne. Diya de de. Divi de nao abhengaya gu. Jya de de de. Now dhoda bheni phanamyu hota le, ngāmyu patama nīma bharilo mule, medda bhoaya me, karuna bhoaya me, ubekha shuya me, sithega thaubyaya me, ngāga melu sinyaya me, now dhaku dhoda bheni nambha nima le phanamyu bhyā. Bharile bhyo yin, kāya gāma gāo yin, vazīgāng o chiju bhiro pao, now dhaku gā, Vaziga magaunye kaya gang o chiju biro pa. Kaya gang vaziga manoga dhoma lo magaunye. Oh, kaya gang vaziga magaunye sego chiju biro pa. Now to kuga dhomyo lo magaunye. Tanaze ya ve lo twelo maya ula. Yare. Now to kuga dhomyo lo magaunye no. E san tha biro paunlo maya ula. Dhoda pshitiyari chowin dhoma o du kaya gan liga kaun nabe, du vazi gan liga kaun nabe, du mano gan liga kaun nabe suviro, kaun kwa liri ji biro paoyin loka nyingjan yi miya ula. E arajam ma kaun nare jire ji ne le paonan ziya du ma shivu shiye la. Kaun nare liri jire ji yin lebe ma paonan ziya du shiye la. Arajan, Dhodurazimyaga, ma kaunariku, ma jivene, kaunariri, jibiro, dhoda, nyin, aung, kin, aung, nilu, maya ula, yare, arajan, dhine, jwa ula, jare, alundho, durozim, paritha, abang, durokangdo, di, bhodaya, dadanaro, jine, dwinire, khayada, mimiga lewe, lupovaku, yanire, khayada, ma, ludha, lokaya, nyin, jyan, yegu, Shasidate dhoda tayamyaku peshya nanya gongjiwe Dabiro di wopawa duro ne Manyan ponyan nebandaya romyaku Yalwe yalwe miyamao vyulwe nanya bhaze gongdo huye Pongsu ga daungsu batana vyulaija gongya dati Uzenga takao sobe me dhudro zemiyaga dhungao zi soja ya aung Bhauta dadana Niyangwa Shijia linzida
Hoja dadana niyamwa shijya linzido. Tinzidhami mahabhonyam dhammadhidhana tinjidham Tinnadhavidukhayam duzana ejhadhamingino Mimayadidhagabhidhodayahosayangadhi Dhammadhidhana tinjidham deyadhonesashindho Yamahabhonyam ajindhammadhana Taya alugo biluya jendi hudo bonya gariya gudo dhugo Tenzi jandaya lula amyugaunda amyugaunda mi abhaunduro gaundo ne Subhaunyue bhe sibulaya bhavevi Dome bideya chekhen sai gaungvenja gondo Tenduro zembarita abhaunduro gaundo dileve Yamahabhonyam ajindham madhavana Kayadogo jannaya jindhivudho bonyakariya gudho dhugo Tenzidham gongswamadvi Phishibulayavavibhi Tenadhodo sibodhamadhana dhamadhavana bonyakariya gudho dhujao Taviluvayaya naabhyabhya Yama majvim kavim odung along zong gondho Tata dunga gasa tata wa mandamya nanda dodi Eta damingi no mimiro lula daunda jare Eta mingala bhyabhya dunin bhyaso nyakundi bhyaywe Tukhayandu yanigasa nipan yadi bhava dayao Chanyam mama chanyam dada Siddha Munayya Bhase Kondati.